รูปใบเนี่ยดีกว่าเจ้าเข้แล้วแต่นี่เด็กกูเจ้าทิ้งพี่บาร์เลยจงยาวจงยาวจงหน่อยมาจงยาวหน่อยไม่จงยาวหรอกအကျန်းဆုံးပေါ့နော်စပိန်စီးကြီးလာခဲ့တဲ့တန်တန်တခြားမှာအကျန်းဆုံးလမ်းလို့ပြောလို့ရပါတယ်ဟိုးဟိုးဟိုးအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ဂေါ်ဒင်ဂျီကျွန်းအောင်သွားမှာဖြစ်ပါတယ်ကျွန်တော်တို့အခုစားထွက်မှာတော့တမွေမှာပေါ့နော်အဲပါတဲ့ဘိန်းတွေကိုကျွန်တော်ပြီးွားရင်ရိုက်ကြပြီနော်ကဲသွားလိုက်ကြအောင်ဗျာကဲသွားမယ်ခုကျွန်တော်တို့စားထွက်တာတော့မနက်9:00ပြီပေါ့နော်တာမွေပလာတာနာပေါ့နော်အခုပတ်ဝန်းကျင်မှာမဲမောင်နေတဲ့အတွက်ကြောင့်မလို့ကျွန်တော်နည်းနည်းလေးလင်းတဲ့နေရာရောက်ပါပဲဆက်ပြီးတော့ရိုက်ပြပါပြီနော်ကဲကျွန်တော်အခုဘရင်နောင်တရာအမှတ်နှစ်ကိုဖြတ်နေပြီပေါ့နော်လိုင်တာဘက်ကိုသွားနေပါပြီအလင်းလေးကတော့နည်းနည်းလေးတော့ရလာပြီပေါ့နော်ဒါပေမဲ့ဒီထက်ပိုလင်းမှာပဲကျွန်တော်ဆက်ပြီးတော့ရိုက်ပြပြီးတော့မယ်နော်ကဲအခုကျွန်တော်လိုင်တာရဘရင်နောင်ပန်းချံရှေ့ရောက်ပြီပေါ့နော်ကဲအခုကတော့ကျွန်တော်ထန်းတပင် gate ကျော်လာပြီပေါ့နော်ရှင်းလားမှာကျွန်တော်တို့မနက်သာစားမှာဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးကကျွန်တော်တို့ထွက်ပြီတရားဝတီတိုင်းဒေသကြီးရဲ့ဝင်ပြီပေါ့နော်တရားဝတီတိုင်းဒေသကြီးဟိုလိုက်လဲဆိုတာကျိုးပြပါကြီးတဲ့အချိန်အားဖြင့်6:58ခဏထိုးရမယ်ပေါ့နော်ဒီရပဲသွားမယ်တော့တရားဝတီတိုင်းနဲ့ဝင်လာပြီပေါ့နော်ဒီနားလေးကရှုခင်းတော်တော်လှလို့ရိုက်ပြပေးတာဖြစ်ပါတယ်အဲဒီတစ်ခေါက်ခီးစဉ်ကကျွန်တော်ရန်ကုန်ကနေပြီးတော့ဂေါ်ဒင်ကြီးကိုနေမှာပေါ့နော်အဲ့လိုနေတဲ့အချိန်မှာကျွန်တော်တို့ကအရမ်းအမြန်ကြီးသွားမှာမဟုတ်ဘဲနဲ့အေးဆေးပဲသွားမှာဖြစ်ပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ရန်ကုန်ကနေပတိန်ကိုတရက်ပတိန်ကနေငွေဆောင်အောင်တရက်ငွေဆောင်ကနေပြီးတော့ဂေါ်ဒင်ဂျီကိုတရက်ပေါ့နော်စုပေါင်း3ရက်ပေါ့နော်3ရက်4ရက်ခရီးသွားမှာပေါ့နော်အပြင်ကတော့ကျွန်တော်တို့ကားနဲ့ပဲပြန်လာမှာဖြစ်ပါတယ်အခုလောတဲ့ကျွန်တော်ရှင်းမှာမလက်သာစားမယ်စားဖို့ရရင်တော့ကျွန်တော်ပါတဲ့ဘိန်းလေးတွေစည်းချင်းစီကိုမက်စလီရေထိန်တကားသားရောက်ရင်တော့ရိုက်ပြပါမယ်နော်ဒီမှာကျွန်တော်တို့လက်ဖိတ်ဆိုင်လေးခဏထိုင်မယ်ထိုင်ပြီးွားရင်တော့ကျွန်တော်ခဏနေကြလို့ရှိရင်မက်စလီရေထိန်တကားသားမှာပါတဲ့ဘိန်းလေးစည်းချင်းစီရိုက်ပြပါမယ်နော်မင်းတို့မင်းတို့အဲကဲကျွန်တော်စားပြီးတောက်ပြီးတော့ပြန်လဲခေါက်ခေါက်တော့ပါပါလေရှင်းလာရအောင်ကျွန်တော်ပါတဲ့ဘိန်းဒီနေ့ကျွန်တော်လိုက်နေတဲ့ဘိန်းနေကျွန်တော်ပြပြပြီเนาะဘလိုတွေပါမလဲဘသူတွေပါမလဲပေါ့เนาะအဲပြပြပြပါမယ်ကဲခဏနေကြကျွန်တော်ပါတဲ့ဘိန်းလေးစည်းချင်းရိုက်ပြပြီเนาะမဲသလီရေထိန်တကားရောက်နားလေးမှာကျွန်တော်ပါတဲ့ဘိန်းစည်းချင်းစီရိုက်ပြပြီเนาะဒီနေ့ပါတဲ့ဘိန်းလေးတွေကတော့ပထမဦးဆုံးကျွန်တော်ဘိန်းပေါ့เนาะကျွန်တော်ဘိန်းကကျွန်တော်ထုတ်ပိုးထားတဲ့ပုံစံလေးပြပြီเนาะဒီအဲ့လေးကတော့ကျွန်တော်ထွင်ပြီးတော့ထည့်ထားတာပေါ့เนาะပြီးတော့ဒီမှာအဲ့လေးပါမယ်ဒီထဲမှာကျွတ်တွေထည့်ထားတယ်ဒီမှာအခုတွေထည့်ထားတာပေါ့နော်ဒီနောက်တွေကျွတ်တွေထည့်ထားတာကျွန်တော်ဘိန်းလေးရောဒီပုံစံလေးပါနောက်တစ်စီးကတော့ကျွန်တော်ဆာရာဘိုင်းဟောက်ကကိုထွန်းထွန်းဖြစ်ပါတယ်ထွန်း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 ရဲ့စပိန်ထုတ်ဖို့ပုံစံတရားလေးပေါ့နော် 25.5 ရပါချောင်းနောက်သိဒီမှာပြည်သူများကိုအဲ့နောက်တစ်စီးကကျတော့ကျွန်တော်ကွန်မြူနီဖြစ်ပါတယ်အော်ကွန်မြူနီရဲ့ဘိန်းပါဒီနေ့တော့ကျွန်တော်တို့3ယောက်ပဲပေါ့နော်အဲပတင်ရောက်တော့မှကျွန်တော်တို့နောက်ထပ် bro တစ်ယောက်ထပ်ပြီးတော့ join ပါပေါ့အဲ့ bro ကလည်းကျွန်တော်နဲ့ပြီးခဲ့တဲ့တစ်ခေါက်မှချောင်းသာကိုလိုက်ခဲ့တဲ့ bro ပေါ့နော်အဲပြီးတော့သူနဲ့တွေ့ရင်ကျွန်တော်တို့ငွေဆောင်4ယောက်သွားကြမယ်ဟို4ယောက်နေမှာပေါ့နော်ပတင်ရနဲ့ငွေဆောင်က4ယောက်နေမယ်အဲနေပြီးတော့ကျွန်တော်ငွေဆောင်မှနောက်ထပ် bro တစ်ယောက် join မယ်ပေါ့နော် join လို့ရှိရင်ကျွန်တော်5ယောက်ဖြစ်သွားမယ်အဲ5ယောက်ကကျွန်တော်တို့ orange ကိုဆက်ပြီးတော့ခေါက်ခေါက်မှဖြစ်ပါတယ်ရှင်းမှာ bro တွေသွားမယ်ဆိုတော့ဆက်ပြီးတော့ရိုက်ပြပြီးမယ်နော်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ရန်ကုန်ပတင်လမ်းမိုင်းကိုကျွန်တော်တစ်ဖြက်တစ်ဖြက်စီပဲခဏလေးပဲရေကူးပြတာပြီးသွားမယ်နော်ဗီဒီယိုရမ်းရှိမှာဆိုလို့ပါလို့ဆိုကျွန်တော်ပြီးခဲ့တဲ့ဗီဒီယိုနှစ်ခုမှာကျွန်တော်အသေးစိတ်လေးရေးပြတာရှိပါတယ်အဲ့ဗီဒီယိုလေးတွေကိုလည်းကျွန်တော် link လေးတွေပေးထားမှာဖြစ်ပါတယ် comment မှာအဲ့လေးကိုသွားကြည့်လို့ရတယ်ဗောနော်ဒီရန်ကုန်ပတိန်လမ်းမိုင်းဘုံပေါ့အခုကျွန်တော်တို့ပန်းတတော်ကိုသွားမယ်ပန်းတတော်ရောက်တော့မှထမင်းစားမယ်စားပြီးတော့ကျွန်တော်ဆက်လက်ထွက်ခွာမှာဖြစ်ပါတယ်ဒီမှာတော့ဟင်းဒရာလမ်းကွဲပေါ့နော်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာရန်ကုန်ပတိန်လမ်းမိုင်းကိုသေးစိတ်လေးမရိုက်ပြမင်းနဲ့ဒီလိုပဲတစ်ဖြက်တစ်ဖြက်စီပဲကျွန်တော်ရေးပြပေးသွားမှာဖြစ်ပါတယ်ကဲဘုံမြသုံးသရားဖြတ်ပါပြီကျွန်တော်တို့ပန်းတန်တော်ရောက်ပါပြီပန်းတန်တော်မှာကျွန်တော်ထမင်းစားမှာပေါ့နော်ခိုင်းစားနေကြဆိုင်ဖြစ်တယ်ဒီပုံညက်ခိုင်ဆိုတဲ့ဆိုင်မှာပဲစားပါတယ်ပါတယ်ဒီနေ့ကောင်းသေးလားကောင်းနေပြီနောက်ဆိုင်မှာပေါ့နော်ကဲဒီမှာခင်းနေပေါ့နော်နောက်ခဏဆွဲလိုက်အောင်ပေါ့နော်ကျွန်တော်စားပြီးတောက်ပြီးတော့ပြန်ထွက်တော့မှာဖြစ်ပါတယ်ကျွန်တော်ဝါခဲမှာလမ်းဆောင်သွားမှာပေါ့နော်ဝါခဲမှာလမ်းဆောင်ကနေပြီးတော့အိမ်မဲဘက်ကိုချိုးပြီးတော့သွားမှာအိမ်မဲလမ်းခွဲကနေပြီးတော့ကျွန်တော်အဲဓာတ်ကောက်ပြန်ဆက်မှာပေါ့နော်ကဲဆက်သွားမယ်နော်ပြချောင်းသွားမှာပေါ့နော်ကဲအခုကျွန်တော်တို့ဘာခေမှာလမ်းခွဲဘက်ကိုခွေ့ပြီးတော့ကျွန်တော်တို့အိမ်မဲလမ်းခွဲကိုဆက်သွားမှာပေါ့နော်အိမ်မဲကနေမှတစ်ဆင့်ကျွန်တော်တို့ပြန်ပြီးတော့ခွေ့ပြီးတော့ဓာတ်ကောက်ကိုပြန်တက်မှာပေါ့နော်တက်ပြီးတော့မှကျွန်တော်တို့ရန်ကုန်ပတိန်လမ်းအတိုင်းပတိန်ကိုပြန်သွားမှာပေါ့
ไอ้ลำไม้นี่กูนู้นจันโอ้พี่แกได้วิดีโอนักคู่มาจันโอ้ย้ายไปอะไรที่บ้านเลยไอ้เรื่องจันโอ้ดีนี่มาเลยจันโอ้ดีลำไม้นี่ย้ายไม่ย้ายไปอะไรกูนู้นจันโอ้ดีน่าจะวิสาลำไม้นู้นวันนี้ลำไม้นู้นจันโอ้ย้ายไปมาพี่แกเรื่องจันโอ้วิดีโออะไรยังชิวมากกูนู้นไอ้เรื่องจันโอ้จันโอ้ดีลำไม้นี่ยูทูปเชื่อสิบเลยจันโอ้ย้ายไปอะไรที่บ้านเลยแกสะดวกไหมล่ะแกคู่อะไรจันโอ้จงนั่งยี่เจียวมาสิเดี๋ยวมาท้องพี่จะได้บ่เนาะยังไงนี่ลาลูกน่าเยี่ยมไปได้พี่ป่ะเนี่ยจันโอ้ดีแล้วนะไอ้เจ้าเลยตัวเบี้ยเอ็มเอ็มอุตัวเมย์เอ็มเอ็มยังมาจันโอ้พี่ยังคุยบีโร่ถ้าก้าวพี่ยันทำมาบ่เนาะถ้าบีโร่มาจันโอ้ยังงบเต็งแล้วเดี๋ยวเส้นเต็งอุ้งซัดออกมาพี่ป่ะเนี่ยจันโอ้เอ็มเอ็มวิ่งบีบ่เนาะชิ้นน้ำมาใส่ที่เดียวโคชิ้นน้ำมาที่เอ็มเอ็มมาขนาดน้ำอยู่มือซ้ายบ่เนาะพี่เราดีใจซัดออกมาพี่ป่ะเนี่ยดีแล้วไหมเราจันโอ้มาเยี่ยมไปเราเดียวตัวเต็งนั้นวิดีโอหน้าปกมาตัวจีรุยาป่ะเนี่ยตัวถ้าก้าวนายเอาออกมาไปสักวิดีโอเยี่ยมไปเราไหมเนาะเอ้ยดากะแลนโซยอมไอ้แม่ดากะแลนโซเดี๋ยวเนี่ยจรเราเบเบช้างเอาชูมั้ยชูพี่ยอเตเตยเสร็จตัวเองจรเราปะเต็งแลนบ่เนาะปะเต็งปะเต็งยอมบ่ได้จรเราอะคูกันจี้ลองจ่อละบ่พี่ดิเสียซี้เยเลมาจรเราขนาดน้ามั้ยบ่เนาะเอ้ยดิมาจรเราเยตอกขนาดน้าบ่เนาะจรเราคุณน่ะแลนไม้นี่ใส่พี่แล้วไม่ย้ายปะเลยวิดีโอยังชิมมาซื้อดิอะคูจรเราปะเต็งอวนเลียวจรเราขนาดเราย้ายปะมั้ยปู่อ่ะจรเราเต็มเฮอเทลเลียวย้ายปะมั้ยพี่หิงจรเราน้องนี่จะมาเว้ยเสร็จพี่ย้ายปะมาสิบาดิเดี๋ยวว่าเราจะเราปะเต็งมาบ่เนาะแล้วเดี๋ยวเราต้องยอกแล้วแท้เราเนี่ยตู่จอยแม่บรูอ่ะก้าเนี่ยลานี่บ่เนาะตัวอ่ะดีโอปะเต็งของเราญา9นาทีคว้าหลอกจ้ะตัวยอกบ่เนาะเราปะเต็งวินงานนี่บาพี่ดิมาเราดิปัญญาตักกะตัวปะเต็งเนาะจ่อลาอยู่บ่เนาะเฉยอาภิ9นาที30คนบ่เนาะดินี่เราเอซีเว้ยนาไล่นี้ไล่นาไล่นี้ไล่ตัวเรา9นาที30คนบ่เนาะเฉยอ่ะเราซูล่ะขึ้นมาเราปะเต็งမျိုးဝင်โตเก๋บ่เนาะကျွန်တော်ကြောက်ရွံ့နေတော့ကျွန်တော်ရောက်ပြီဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တဲတဲ့ဟိုတယ်ကိုတော့သွားအောင်ပါဘောနော်။ဘိုးတွေကလည်းလုံးဝရွာနေပါလေ။ကဲကျွန်တော်ပတိန်မြုပ်ဝင်ပြီဘောနော်။အချိန်အားဖြင့်ကျွန်တော်9နိုင်54ဘောနော်6နိုင်ထိုးတော့မှာ။ပတိန်မြုပ်ကလိုက်လဲဆိုတာကြိုးစားပါကြီး။ Welcome to ပတိန်။ဒီနေ့ကအင်းစစ်နင်းလိုက်နားလိုက်ဆိုတော့ဒီနေ့နောက်ကြပါတယ်ဝင်။ကဲကျွန်တော်တို့ဒီမှာအရှင်းမှာအဝမ်းရောက်ပါပြီ။အဝမ်းရောက်ကျွန်တော်တို့တဲမဲ့ဟိုတယ်ကညာဘက်ကိုချိုးအောင်ပါဘောနော်။ဒီစင်မဟိုတယ်လို့ခေါ်ပါလေ။ဒါပဲချိုးလိုက်ပါပြီ။တာကင်မှာရောက်ပါတော့မယ်။ပတိန်တက္ကသိုလ်ပါ။ကျွန်တော်ပတိန်တက္ကသိုလ်ကြော်ပြီးွားရင်တော့ကျွန်တော်တဲတဲ့ဟိုတယ်ကိုရောက်ပြီပေါ့နော်။ကဲ။ကျွန်တော်နဲ့ချိန်လိုက်ညီလေးလည်းရောက်လာပြီ။သူကကားကိတ်ကနေပြီးတော့နင်းလာတာပေါ့နော်။ပတိန်။မလာပါ။မလာပါ။ငါ့ပြငွေဆောင်နင်းဖို့၄ရောက်ဖြစ်သွားပြီ။ကဲ။အခုကျွန်တော်တဲမဲ့ဟိုတယ်လည်းရောက်ပြီဆိုတော့ကျွန်တော်မလည်းပြန်ကြမှာပဲဆက်ပြီးတော့ရိုက်ပြပြီတော့ပေါ့နော်။ဒီနေ့ကတော့ day 1ပြီးွားပါပြီ။ရန်ကုန်ပတိန်ကတော့ပြီးသွားပြီပေါ့နော်ဒုတိယနေ့ကျလို့ရှိရင်ကျွန်တော်တို့ပတိန်ငွေဆောင်ဆက်နေမှာဖြစ်ပါတယ်ဒီလေးရောက်ပေါ့နော်ဒါကျွန်တော်တို့လည်းမပြန်လိုက်နေမယ်ညီလေးပေါ့နော်ဒီကဘိန်းလေးဒါသူ့ရဲ့ဘိန်းလေးပေါ့နော်ဟယ်လိုဒီနေ့ကတော့ကျွန်တော် day 2ပေါ့နော်ပတိန်ကနေငွေဆောင်သွားမှာဖြစ်ပါတယ်ဒီနေ့ကျွန်တော်သွားမဲ့လူတွေကတော့၄ယောက်ဖြစ်သွားပြီပေါ့နော်ဒါမနေ့ကထဲရောက်လာတဲ့ညီလေးပေါ့เออตู้เป็งอ่ะตู้เป็งก็ปากินทุบตากันเลยอ่ะดิมาป่ะเนาะโอเครอบเสร็จเราบรรณสายเองตั้วซ่ามั้ยซ่าพี่แล้วเราเวซองแล้งออกตัดมาป่ะเนาะตั้วไล่จ่ายอ่ะครับโอเคทีนี้ก็เราเรามะเนี่ยก็ไม่รู้ป่ะเนาะมะเนี่ยปะเต็งล้ําไม้อ่ะเราย้ายปะไปตาชื่อแต่ด้วยจังมุโลเราอายไม่ย้ายปะไล่ป่ะเนาะทีนี้ปะเต็งอ่ะนี่พี่ก็งวยซองออกตั้วได้แล้งจองเลยอ่ะเราตะค้ามาไม่ตั้วปุดีได้ด้วยจังมุโลดีแล้งจองเลยก็เราอะเต้ๆย้ายปะไปตั้วมาสิบาเลยโอเคเสร็จตั้วมั้ยเนาะเราล้อเสร็จบรรณสายตั้วซ่าได้มั้ยအခုကျွန်တော်သွားနေတာလေဒီပတိန်ချောင်းသာငွေဆောင်သွားတဲ့လမ်းပေါ့နော်ကျွန်တော်ခုနကစားထွက်လာတာကတော့6နာရီခွဲပေါ့နော်ကဲဒီလမ်းဆောင်ရောက်ရင်ကျွန်တော်တို့ချောင်းသာလမ်းဘက်ဆက်မသွားခင်ပေါ့နော်ဒီနားဆိုင်လေးမှာကျွန်တော်ဆွဲလိုက်အောင်ဝင်းကတော့ခောက်ဆွဲတယ်ကဲပြီးပါပြီကျွန်တော်သွားကြတော့မှဖြစ်ပါလေညနေတက်တက်ပဲသွားမှာပေါ့နော်ကျွန်တော်ညနေကတရားတက်တော့မှဖြစ်ပါလေကဲတင်တရားတက်ပါတော့ဒရာဘွားမြင်ကွင်းလေးတွေတော်တော်လှတယ်ဗောနကျွန်တော်ပြီးခဲ့တဲ့ဗီဒီယိုမှာဒီဒရာဘွားမြင်ကွင်းလေးတွေတေချာမရိုက်ပြလိုက်ရအောင်အခုကျွန်တော်ဒီတစ်ခေါက်မှာကောင်းကောင်းလေးရိုက်ပြပြီမယ်နော်ဒီတစ်ခေါက်ကျွန်တော်လာတော့ဒီအောက်မှာမြူတွေကြီးတွေဗောနငါတော့ဒရာဘွားမြင်ကွင်းလေးဖြစ်ပါတယ်တော်တော်ကြည့်လို့ကောင်းပါတယ်ပို့ပါမပုံမြင်နေရတယ်အဲ့ဒီမှာကျိုးကြီးတွေလည်းအကြီးကြီးပဲဗောနကဲကျွန်တော်ခဏလေးကြာရဲဒရာဆင်းတော့မယ်ကဲ ဒါဆင်းနေကြမှာလေ ငူးဆောင်
ဒီမှာတစားချိုးပါ24မိုင်4ဖာလုံးဘယ်ဆောင်ဘက်ကိုချိုးလိုက်ပြီနော်စတင်ပါပြီဟိုဝေးဆောင်လမ်းပေါ့နော်ဖြစ်ဖြစ်ချင်းလမ်းလေးကတော့ကွန်ကရစ်လမ်းလေးဖြစ်ပါတယ်ဒီလမ်းလေးမှာတော့ဂုံတက်ဂုံစင်းတွေမရှိသေးဘူးပေါ့နော်ဟိုဘေးတစ်ဖက်တစ်ချက်မှာတော့ဒီမှာရေးတွန်းနေတယ်ပေါ့နော်လေကွင်းတွေထင်တယ်ပြောပါထင်တော့ရေးတွေကြီးပဲပြည့်နေပါလေဒီတရားတော့ပင်ငူတာဟဲ့ကျွန်တော်ဒီခေါင်းကြီးခီးစင်လေးကိုစီစဉ်နေတာတော်တော်ကြာပြီပေါ့နော်လွန်ခဲ့တဲ့2လလောက်တည်းကကျွန်တော်စီစဉ်နေတာပေါ့ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ကျွန်တော်မသွားပြည့်ဘူးပေါ့နော်မသွားပြည့်ပဲနဲ့အခုဩဂတ်လကျွန်တော်တို့30ရက်နေပေါ့နော်30ရက်နေရောက်မှာကျွန်တော်စထွက်ဖြစ်တယ်ကြာချိန်ကြာမယ့်ရက်ကတော့ကျွန်တော်တို့ဒီဩဂတ်30 31ပြီးတရက်နေပြီးနှစ်ရက်နေမှာကျွန်တော်တို့ပြန်လာမှာပေါ့နော်စုပေါင်း38လေးရခီးလေးပေါ့နော်ကျွန်တော်အေးဆေးပဲသွားမယ်ဆိုပြီးရည်ရွယ်ပြီးတော့ဒီခီးစင်လေးကိုစီစဉ်ဖြစ်တာဖြစ်ပါတယ်လောလောဆယ်ကျွန်တော်တို့၄ယောက်ဖြစ်သွားပြီပေါ့နော်ဝေးဆောင်ပါနောက်ထပ် bro တယောက်ထပ် join မယ်ဆိုတော့ကျွန်တော်တို့စုပေါင်းသွားမယ်လူက volunteer ကိုသွားမယ်လူက၅ယောက်ဖြစ်သွားမှာပေါ့နော်ဒီနေ့ခီးစင်လေးမှာတော့ကျွန်တော်၄ယောက်ပဲပေါ့နော်ကဲဆက်သွားမယ်နော်ရှေ့မှာကျွန်တော်လမ်းခွဲတစ်ခုထပ်ရောက်ပြီပေါ့နော်ဝေးဆောင်ရင်စိန်ကုန်းရင်ကျွန်တော်တို့ကညာဘက်ချောင်းထိုးရမှာဖြစ်ပါတယ်ဒီနေ့မနက်ပိုင်းကတော့ရာသီဥတုကကြီးနေပါတယ်။မနေ့ကတော့ကျွန်တော်တို့မိုးတော်တော်မိပါတယ်ပေါ့နော်။အဲအဲနေပြီးတော့ဆက်ဆက်ထွက်ချင်းမနက်ပိုင်းပေါ့နော်။အိမ်မှာလည်းမိုးမိတယ်ပေါ့နော်။ပြီးတော့ပသိမ်ဝင်ကနီးမှာလည်းမိုးတော်တော်မိတယ်။အဲဒီနေ့ကတော့ကျွန်တော်နေ့ကဘက်မှာမိုးရွာမယ်လို့တော့သိရတယ်။ဒါပေမဲ့အရှိမဘလို့ဒီကြုံလဲဆိုတော့ကျွန်တော်တို့တူဆက်လက်ဆောင်ကြည့်လိုက်ကြအောင်ဗျာ။အခုနကျွန်တော်ချိုးလာပြီးတဲ့လမ်းပေါ့နော်။နမ်းမှာတော့ကတ္တရာလမ်းလေးဖြစ်သွားပြီပေါ့နော်။လမ်းသားကတ္တရာဖြစ်သွားပါပြီ။လမ်းလေးနည်းနည်းပိုချင်းသွားပြီပေါ့နော်။နမ်းမှာတော့တရားလေးပေါ့နော်။တော်တော်လာပါလေညင်ငွေလေးတွေကဘယ်မှာတော်လေးပါလားဘယ်မှာတော်လဲတော်တယ်တော်တယ်ဘယ်မှာတော့လေကွင်းနေရှေ့မှာတော့လမ်းလေးပါနော်တော်တော်မိုက်နည်းနည်းလေးတော့ကျွန်တော်ဂုံးတက်လေးတွေစလာပြီပေါ့နော်အရင်ကတော့မဟုတ်သေးဘူးနည်းနည်းလေးပါမနေ့ကကျွန်တော်တို့မိုးရေထဲမှာနော်တော်လေးကိုပသိမ်ဝင်မှာတော်တော်ပြိုင်းသွားတယ်ပသိမ်ဝင်လမ်းလေးကတော်ဆိုးတော့လေကန်ကြီးတောင်းနဲ့ပသိမ်နဲ့ဂျားလမ်းပေါ့နော်အဲ့လမ်းမှာကျွန်တော်တော်တော်ပြိုင်းသွားတယ်မိုးရေရွာပြီးတော့အဲဒီနေ့ကတော့မဆိုးပါဘူးရတူးလေးတာရနေပါလေလင်းဝင်းကြီးတရာတဲ့ဒီတရာလေးတွေကတော့ตรอมๆตุ้ยออกมาဖြစ်ပါတယ်ဟာမြင်းနေပါတော့ဟာမိုက်တယ်ဟိုကလည်းမြင်းနေချိန်အပြင်းကတော့ကျွန်တော်9နာရီခွဲတော့ရှိပါပြီတွန်းပလွန်တွန်းပလွန်တရားတန်းတန်းတန်းတရားပေါ့နော်ဟာတရားပေါ့မြင်းကလေးပေါ့ကျွန်တော်လာပါတယ်ပြောပါတော့တွန်းပလွန်တရားဟာဟွန်းတီးပါအရှင်လျှော့ပါငါအကွေလေညက်ွယ်ဖြစ်နေပြီဖြစ်ဒါတော့လေကွင်းပေါ့နော်ငွေလေးရတော့လောက်ပါလေဒါကတော့ကျွန်တော်စပိန်ရဲ့ဟန်နဲ့အတီထားပေါ့နော်ညာလေးမှာတော့အကွေကုန်းတက်လေးပေါ့နော်ရှေ့မှာခွေးတွေကဲဘေးဟိုကြကလေးတို့ကြီးအမိုင်းဝင်သူကနာအောင်တော်မူစီပြီးတော့မြည်ပြီးလက်ပြီကုန်ကဲဒီမှာဂုံးစင်းလေးပေါ့နော်စိတ်ကလေးညာလေးလှပါလေဂုံးစင်းလေးဘုံကုန်းတော့စတက်ပြီးတော့စဆင်းလိုက်ပြီပေါ့နော်အဲ့ဒါဂုံကအသေးလေးပါပဲကျွန်တော်သတိထားမိသလောက်ကတော့ဒီဆောင်းသာလမ်းတက်ဆိုင်ငွေဆောင်လမ်းကနည်းနည်းလေးပိုကျင်းတယ်လို့ခံစားရတယ်ပေါ့နော်ရှေ့မှာတော့ကျွန်တော်စင်ကောင်းကျေးရွာတဲ့မိုးကုတ်အုပ်စုပသိမ်ညွတ်နေတယ်ဟိုးရှေ့မှာတောင်တန်းနေတော့စမြင်နေဟာပေါ့နော်ရေရေလေးဟိုးမှာကဲဒီနားလေးမှာတော့ကျွန်တော်တို့ရေတောက်ခဏနားပေါ့နော်ခဏနားရင်လည်းကျွန်တော်တို့စာရာဘိုက်ခောက်ခတ်နေပြီးတော့ကျွန်တော်တို့energy gel လေးလက်ဆောင်ပေးတာရှိပါတယ်အဲ့ဒါလေးနဲ့တောက်လိုက်အောင်မယ်တောက်ပြီးတော့မှကျွန်တော်တို့ဆက်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့စာရာဘိုင်းခေါက်နေလက်ဆောင်ပေးတာပေါ့နော်ကဲခုကျွန်တော်တို့ခဏနားပြီးပြီဆိုတော့ဆက်လက်ထွက်ခေါက်တော့မှာဖြစ်ပါတယ်ကဲဒါလေးကတော့ဒုတိယအစင်းလေးပေါ့နော်ကဲရှေ့မှာတန်တရာပေါ့နော်ကဲတလက်ခွာတရာတဲ့တလက်ခွာတရာတန်တရာပေါ့နော်ဒီတရာကတော့နည်းနည်းရှိသေးတယ်ခဏတွေ့တဲ့တန်တရာတက်ဆိုင်ဒီတရာနည်းနည်းရှိပါတယ်ရှင်းနာမှာတော့ကျွန်တော်စိုင်းခန်းလေးတွေပေါ့နော်ရှင်းမှာဂုံးတက်လေးနားလောက်ကနေစတက်ပြီးတော့ရှည်ရှည်လေးပြပြလေးနဲ့ရှည်ရှည်လေးတလက်ခွာတလက်ခွာအိုက်ပါလေငွေလေးတွေတော်တော်မိုက်ပါလေဒါတော့ခုနကဂုံးတက်ရဲ့ဂုံးစင်းလေးပေါ့နော်ပကံဘူကျေးရွာတဲ့ပကံဘူကျေးရွာပြီးဂုံးလေးပြပြလေးပြန်တက်ရမှာဖြစ်ပါလေဒါတော့ကျွန်တော်ပကံဘူပေါ့နော်ရှင်းမှာဂုံးတက်ဂုံးစင်းလေးတွေလှိုင်းလေးတွေပေါ့နော်ဂုံးတက်ဂုံးစင်းလေးရှိပါလေ။ညာလေးကတက်တက်ပြီးရှင်းမှာဆက်တက်ရမယ်။တက်လေးတွေကတော့စားထွေနေရဖြစ်ပါလေ။ရှင်းမှာဂုံးပြန်စင်းပြီပေါ့နော်။
วู้ชิบะเว้ยชูกินเนี่ยเลยตลอดไม่บาเลยชิบะเลยตัดซีนเลยบ่เนาะงาเลียวขนาดตัดตัดไปเปลี่ยนซีนเปลี่ยนตัดเอ้ออะไรดิป๊าป๊าเลยပဲရှိတယ်เนาะဒီငွေဆောင်လမ်းကျွန်တော်ချောင်းသာလမ်းလို့ပြောဂုံးတက်ကြီးတွေနဲ့မစပဲနဲ့ဂုံးတက်တိတိလေးနဲ့ရင်းစတာဗောနော်မိုက်တွေနားလဲအခွေ့ခွေ့စင်ဗောနော်သူကမိုက်တွေပြပြောမှသူအင်းကျွန်တော်လမ်းကြောင်းလေးကျွမ်းအောင်လေ့ကျင့်ပေးတဲ့ပုံစံမျိုးလေးဖြစ်တယ်ဂုံးတွေကအရန်ကြီးရနေမစောက်ပြပြလေးရနေစတယ်ခေါင်းသားလေးတွေပါအဲ့လေးကတော့မစိုးပါဘူးငွေဆောင်လမ်းလေးကတော့တော်မိုက်ပါလေမတော့ဂုံးတရာလေမတော့ဂုံးကဲရှင်းမှာတက်နေနဲ့ကြီးပါလေရကြပြီမယ်နော်ဒီရှေ့အတက်ကတော့ကျွန်တော်ခုနပြောတဲ့အတက်ပေါ့နော်နည်းနည်းကြီးရဲ့အတက်ဆိုင်ကယ်တွေပါတော့ကျွန်တော်ရှေ့ရနေပြီးတော့ရုပ်ပိုက်နဲ့နေတတ်နေတယ်ညီလေးကြော်စင်ဦးကတော့တော်တော်လေးကိုလေးစားဖို့ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဘိန်ဟာဂီယာတောင်တက်ဖို့အတွက်တိတ်ပြီးတော့မလောက်ဘူးပေါ့နော်ဒါပေမဲ့သူကညံအောင်လွှာပြီးတော့အဲသူ့ရဲ့ခွန်အားနဲ့ဂီယာနဲ့ကိုပေါင်းပြီးတော့စပရင့်နဲ့သူကတက်တာပေါ့နော်ဟိုးရှေ့မှာတောင်တန်းနေစမြင်နေရတယ်အဲလိုတောင်တန်းနေကိုတက်ခွာစင်းခွာစင်းကြဲမှာဘုံစင်းကြီးပဲပေါ့နော်ကူဆိုရင်တော့မိုးတွေနည်းနည်းဆာဥစ္စာပြူလာပြီပေါ့နော်ရာသူတို့ကမကြခင်မှာမိုးရွာမဲ့နေထားမှာရှိပါတယ်ဘာကြီးရလဲကြောက်စရာကြီးပါရှေ့မှာတော့တိုးကိတ်ပေါ့နော်ကျွန်တော်ဒီတိုးကိတ်ဘေးကဖြတ်တဲ့လမ်းကတော့နည်းနည်းလေးကျန်ပါတယ်ဒီဆောင်ရှေ့မှာဘုံအရှိင်းနဲ့ကြီးပေါ့နော်လမ်းခွဲတစ်ခုလည်းရှိတယ်ဗျဘာလမ်းခွဲလဲကျွန်တော်ပြောပြပေးမယ်နော်မော်တင်ဆုံးလမ်းခွဲဖြစ်ဖို့ညာကျွန်တော်ခုနမော်တင်ဇွန်လမ်းခွဲလို့ခန့်မှန်းတာမှားတော့ပါတယ်အမှန်တကယ်ကတော့ဂျက်ကာလမ်းခွဲပါမော်တင်ဇွန်တို့တဲ့15မိုင်ငွေဆောင်18မိုင်တဲ့ဒီဘက်ကဆိုင်ကယ်သွားလမ်းတယ်ဒီဘက်ကနေသွားလမ်းပတ်ပြီးတော့ငွေဆောင်18မိုင်ကျန်ပါသေးတယ来呀蓝姐有了给买的了先夸先咯谢谢先嘛贵谢的厉害的了我那边来把的先嘛咯所以我先把把的先嘛得了吧咯先没来这边得了不对呀这都约得了的ဝိဇာအောင်ဆက်ကုန်မှန်ပဲကျန်တော့တယ်ကဲဒီနားလေးမှာကျွန်တော်တို့ခဏနားပါတော့ရေတောက်ခဏနားပါဘုန်းဘုန်းမှာတောင်တန်းနေပါတော့ကျွန်တော်ထင်တာတော့ကျွန်တော်တို့ဒီတောင်လေးကိုပတ်ပြီးတော့ပဲသွားမှာပေါ့လမ်းကတော့ကောင်းပါလေလမ်းမှာဂျိုင်းနေပါတိတ်မရှိဘူးနော်စိုးပါဦးနားလေးမှာတော့အဲ့လိုရေကြရေဆင်းလေးပေါ့နော်ရေတကုံတော့မဟုတ်ရေဆင်းလေးပေါ့ဆိုတော့လာပါလေချင်းနေဒီနေကောင်းနေတယ်ကြည့်တယ်မလားဒီအချိန်ကြီးကကဲကျွန်တော်ဆက်လက်ထွက်ခွာပြီပေါ့နော်ဆက်သွားလိုက်ကြအောင်ဗျာရှုခင်းလေးတွေကတော့တော်တော်ကောင်းပါလေဝေးဆောင်ကျွန်တော်ဒီနေရာလေးဆိုရင်18မိုင်ကျော်ကျော်လောက်ပဲကျန်ပါတော့လေရှေ့မှာကတော့မော်တင်ဇွန်လမ်းခွဲပေါ့နော်ကျွန်တော်တို့ကညာဘက်ကိုပဲသွားမှာမော်တင်ဇွန်ကို84မိုင်ဟုတ်ဝေးဆောင်16.5မိုင်ဘုံကတော့စကြီးပြီပေါ့နော်ခုနကဂုံးလေးထက်နည်းနည်းပိုကြီးလာပြီကျွန်တော်ဒီနောက်တောင်စတက်ရပြီလို့ထင်ပါလေ။ဘော်တင်းစွန်းလမ်းကွဲကျော်လာပြီပေါ့နော်။ကဲ။အခုနကခုံးတက်ကြီးရဲ့အစင်းပေါ့နော်။ကျွန်တော်ညာဘက်ဆမ်းမှာတော့ရှိုးမြောင်ကြီးတွေဗျ။ဘလို့လဲကျွန်တော်ဂုံးစင်းနေတော့ရိုက်ပြပြီလို့အစင်းမပြေသေးဘူးပေါ့နော်။ကျွန်တော်ခဏလေးကြာရင်ဆက်ပြီးရိုက်ပြပြီမှာဖြစ်ပါလေ။ကျွန်တော်ဘေးကညင်ခွင်းလေးတွေပေါ့နော်။နောက်တော့ဂုံးလုံးထပ်တက်ရပါပြီ။ခုနအတက်ပဲပေါ့နော်တောက်လျှောက်တက်လည်းရှိပါတယ်ဒါမြင်ကွင်းလေးပြကြည့်တော့ကျွန်တော်ရက်လိုက်တာပေါ့နော်ဆွဲလာဆွဲလာဘုံမှာတက်လာပြီဆွဲလာဆွဲလာဒီမိုက်ပါလေဒီအချင်းစီကျုံးနေဘုံမှာတော့ရှုကင်းနေတော်တော်လှရပေါ့နော်ကဲဆက်သွားမယ်နော်ကျွန်တော်နောက်ထပ်နေရာလေးလက်ဆက်ရိုက်ပြအောင်မယ်แกกုံးตัดแต่กုံးตัดแต่เฉยนี่เลยก้าวล่ะโอเคโอเคดีวานเอาเลยตัดตามไปเนาะ
ီမားတော့လုံးဝအကွေ့ဂုံစင်းပေါ့နော်ဘုတ်တက်ဂုံစင်းနေတော့ရှောက်ဝေးပေါ့နော်ဆွဲလာဆွဲလာသူကဘေးမှာတော့လုံးဝရှိုးမြောင်ကြီးတွေပေါ့နော်နားမှာလမ်းအကွေ့ဂုံစင်းပေါ့နော်ကွန်တာရင်ကြီးမဲ့ပုံစံမျိုးပဲဖားမယ်ဖားစင်းမယ်နော်ကြီးတယ်ဗျဂုံစင်းဒါခုနကကျွန်တော်ပြတဲ့အစင်းကြီးပေါ့နော်ဟုတ်အကြီးပါအစင်းကြီးရှယ်ပဲပြန်တက်ရမှာဆင်းသွားရင်ဒါတော့ခုနအစင်းကြီးပြန်တက်ရပြီတော့ကျွန်တော်ဗီဒီယိုရိုက်တဲ့အတွက်ကြောင့်မလို့ဂုံးစင်းမှာဆင်းလိုက်ရအဲ့အတွက်ကြောင့်မလို့အခုအတက်ကြီးကိုအချိန်မပါဘဲနဲ့ကျွန်တော်ပြန်တက်ရတော့ဝူးဆွဲလာဆွဲလာပို့ဘမှာတောင်းထဲနေလို့လာပါလေကဲပေါ်ရောက်လာပြီတော့ပြန်ပြီးဂုံးစင်းရတော့တော့ဟောအစင်းကြီးပေါ့နော်ပါလေဗျာရှဲပဲဘိုးကြီးကတော့လုံးဝမဲလာပါပြီရှေ့မှာပါလေရှေ့မှာကျွန်တော်တလက်ခွာကျိုးဝိုင်းအစားအဲ့ဘိုးကြီးရေခက်လာမိုးတော့ရောပါပြီဒီမှာကျွန်တော်အင်ဂျင်တွေလမ်းလာမချောက်သေးပါဘူးဒါမှမထိုက်ပါဘူးခဏကအင်ဂျင်တွေစုံနေရတော့မချောက်သေးဘူးမိုးကထိုက်ပါလာပြီကဲမိုးနဲ့ကျွန်တော်လည်းတွေ့ပြီပေါ့ဗျာဆွဲလာဆွဲလာကဲဂုံးစင်းကြီးရောခေါင်းနာရင်းနဲ့ဆင်းလို့နေလာနေလာကားလေးတရီတော်မြက်ကွေဓာတ်နေရတော့ဒီလိုပဲအတက်ဆင်းနေပါတော့ရှင်းမှဆိုရဲအကွေ့အဆင်းနေပေါ့သူကအကွေ့ကောက်ကပုံများတယ်လို့ပဲခံစားရပါလေဘိုင်းကိုလည်းရှိုးလိုက်အောင်โบ้สังกันนี่ปีนั่นนี่ยาวแล้วใช่ไม่บาเลยตลอดไม่ล่ะวะน้ํามาลุงนี่อินจีนี่ก็สิบ้องว่ะซิงอยู่ป่ะเนาะฮู้น้องว่ะอัดดิဒီငွေဆောင်လမ်းမကတော့ဒီလိုပဲအတက်ဆင်းနေနဲ့သွားနေမှာပေါ့နော်ကျွန်တော်မနေ့ဖက်ကြာလို့ရှိရင် D3 အနေနဲ့ဒီငွေဆောင်ကနေပြီးတော့ Golden Gym ကိုနေမဲ့လမ်းမပေါ့နော်အဲ့လမ်းမကိုကျွန်တော်အသေးစိတ်လေးရေးကူးပြသပေးမယ်ဖြစ်ပါတယ်အဲမက်ပြန်နေမဲ့လမ်းမရတယ်ကျွန်တော်တို့က challenge ကြီးပေါ့နော်ကျွန်တော်တို့ကလုံးဝအန်စင်းအဲ့ဘက်လမ်းရလည်းမကောင်းကြတယ်တချို့ဒေသခံတွေကတော့မှကျွန်တော်တို့အဲမလာနဲ့ပေါ့နော်လမ်းမကောင်းဆိုပြီးကျွန်တော်တို့ပြောတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က zoom မိတ်ပြီးတော့ကျွန်တော်တို့မနေ့ဖက်အောင်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့မနေ့ဖက်လမ်းမကိုလည်းကျွန်တော်အသေးစိတ်လေးရေးကူးပြသပေးရမယ်အဲ့တော့ကြောင့်မလို့ video ကအရင်ရှိမှဆိုတဲ့အတွက်ကြောင့်မလို့အဲရှေ့ဆက်ပြီးတော့ဒီနေ့လမ်းမလေးတွေပေါ့နော်အဲဒီနေ့ငွေဆောင်လမ်းမလေးကိုကျွန်တော်ရှေ့ဆက်ပြီးတော့အဲအရေးကြီးတဲ့နေရာလေးတွေကိုပဲကျွန်တော်တစ်ဖြည်းဖြည်းစီရိုက်ကူးပြသပေးတော့မှဖြစ်ပါတယ်။ကဲဒီမှာတော့ view point ပေါ့နော်။ဒီပေါ်မှာလည်းမျောနေရှိတယ်ဗျာကျွန်တော်တို့အချိန်မရတော့မတက်ကြည့်တော့ဘူးနော်။ညာနေပြီးတော့ကျွန်တော်ဆင်းသွားမှာပေါ့နော်။ဆက်သွားမယ်နော်။ရေချိုးကြည့်ကြတာ။ဘုံတက်ပြီပေါ့နော်။ဒီမှာဆင်းပကောင်းစီတော့ပြောတယ်ဗျာ။ကဲကျွန်တော်တို့နောက်ထပ်ไม่รู้တော့ป่ะเนาะยောက်တော့มั้ยป่ะဒီหน้าလေးมาโชว์อีป่ะเนาะโหแล้วตึกว่าอยู่ဆိုတော့ကျွန်တော်ခဏလေးညင်ငွေလေးရိုက်ပြတာပေါ့เนาะဒီလမ်းမိုက်နေရာလေးတွေဆိုတော့တော်တော်မိုက်တာပေါ့เนาะကျွန်တော်ပြောဖို့မိနေရာလေးတစ်ခုရှိပါတယ်အဲ့ဒါတော့ကျွန်တော်ဒီခီးတင်စားဆုံးအရင်တစ်ခါလိုပဲညက်ဖက်နဲ့ねပေါ့เนาะညက်မိုက်ဖက်နဲ့ねကျွန်တော်လာဖြစ်ပါတယ်ထားတယ်လားအဲ့လိုခင်มาဆိုတော့ကျွန်တော်ပြီးရှင်းနေပေါ့เนาะကျွန်တော်တော့9กิโลเมตรပဲကျန်ပါတော့တယ်။ဆင်အားဖြင့်အခု10:23ပေါ့နော်။ကြလားပါ။ကြလားပါ။ကျဲဆွဲလားဆွဲလား။ကျွန်တော်ငွေဆောင်မရောက်ခင်မှာဒီလိုမျိုးအတက်အဆင်းနေရတော့တော်တော်လေးကိုများပါလေ။ဒါပေမဲ့သူ့ရဲ့အတက်အဆင်းနေရကျွန်တော်ချောင်းသာလမ်းလောက်အတက်အဆင်းမကြည့်ဘူးပေါ့နော်။အဲဒါပေမဲ့ကျွန်တော်ဒီလမ်းလေးကတော့ရင်ခုန်ပို့တော့ကောင်းပါလေ။ဒါပေမဲ့ကျွန်တော်မနေ့ပြန်အတွက်ပို့ပြီးတော့ရင်ခုန်တယ်ပေါ့နော်။အဲမနေ့ပြန်ခီးစဉ်ကကျွန်တော်တို့အန်စင်တစ်ခါမှမရောက်ဘူးသေးဘူး။တစ်ခါမှလည်းမသွားဘူးသေးဘူး။ပြီးတော့လမ်းကြောင်းကလည်းအဲမကောင်းအောင်ကြားတယ်ပေါ့နော်။တချို့နေရာတွေမှာဆိုတရားတသေးလေးတွေပြက်နေတယ်ပါလေ။အဲ့လိုမျိုးလေးကြားတယ်ပေါ့နော်။အဲအတွက်ကြောင့်မနေ့ပြန်ခီးစဉ်ကိုလည်းကျွန်တော်ဘလို့ရိုက်ပြရမလဲဆိုတော့ကျွန်တော်ခေါင်းထဲမှာအခုနေနေစဉ်းစားနေရပေါ့နော်။ကဲအခုဆက်သွားမယ်နော်ကျွန်တော်ငွေဆောင်ကျွန်တော်အခုနင်းကြီးကတော့ချောင်းသာလမ်းတော့ကိုမပင်မန်းဘူးပေါ့နော်ငွေဆောင်လမ်းချောင်းသာကိုနင်းရတာတော့ကျွန်တော်တို့ကိုပင်မန်းတယ်လို့ခံစားရပါတယ်ဟာညီမလေးအတက်လေးပေါ့နော်ဟုတ်ပါပါလေတော်လေးကိုဂုံးစင်းရတော့မယ်ပေါ့နော်ကျွန်တော်မချာခင်မှာရောက်တော့မှာဖြစ်ပါလေး
ခေါင်းရည်အရှိကြီးပဲဗျာเซาเนาะตัวเราဝင်လာပါပြီကဲဟိုမှာရောက်ပြီเนาะဒေးတူကတော့ဖိုင်းသွားပြီဗျာတုံးကဲကျွန်တော်ငွေဆောင်ရောက်ပါပြီခုအချိန်အပြည့်ကတော့စက်တနာကြီးထိုးပြီဗောเนาะဒေးတူအောင်မြင်စွာပြီးစီကျွန်တော်ဟိုဟိုတယ်သွားမယ်ဟိုတယ်သွားပြီးတော့ကျွန်တော်အထုပ်လုပ်ပဲဝင်ထားပြီးတော့ကမ်းခြေတို့တော့ပါတော့အဲငွေဆောင်ကကမ်းခြေရဲ့ညင်ခွင်းလေးတွေကိုလည်းကျွန်တော်ခဏလေးရိုက်ပြပေးလို့နော်နောက်နေ့ကျရင်တော့ကျွန်တော်ဂေါ်နေကြီးကိုဆက်သွားမှာပါတော့ကဲအခုကျွန်တော်တို့ဟိုတယ်ကိုသွားနေပြီပါတော့ကဲကျွန်တော်တဲရမယ့်ဟိုတယ်ရောက်ပါပြီအမောပြေနော်ကဲကျွန်တော်တဲရမှာဒီမှာပါတော့သဟာဗီလာဆိုတဲ့နေရာကဲအခန်းလေးပတ်ကြည့်တာဒါ၅ရောက်ခါဟောကဲဒီမှာရှိကူးကไอ้มันมาหมดแล้วเนี่ยโหเจ้าเราสิลาနေได้อโกเดียวชื่อดิตัวยางกองอ่ะหนีไปแล้วก้าเนี่ยลาเนี่ยเนาะดีอย่างมาตูสะบิ้งฉะไปแล้วเราเนี่ยตูวอลเลนยูไล่มาไอ้ตัวเจ้ามึงเราตูส่องเนี่ยနေได้ก้านจีมาเนเน่ปัดนี้ไล่มาเปียเราดิชื่ออ่ะตุ๊ดๆนี่ล้ําปะไปมาบ่เนาะดีก้านจีเนี่ยเราเตเลโฮเทลเนี่ยอ่ะเนเน่ก้านเราลั่นเนี่ยไอ้ตัวเจ้ามึงเราไอ้ไล่บ่เนาะตุ๊ดๆเนาะบ่แกตั้วดาตูအခုဆိုရင်ကျွန်တော်တို့ဟိုတယ်မှာလည်းအထုပ်တွေထားပြီးသွားပြီအဲ့အတွက်ကြောင့်မလို့ကျွန်တော်တို့လည်းအေးဆေးပဲပေါ့နော်အချိန်ကလည်းစောကြီးရောက်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့နားဖို့ကောင်းကောင်းအချိန်ရတယ်ပေါ့နော်အဲ့အမှန်တကယ်တမ်းဆိုကျွန်တော်တို့ Golden G ကိုဆက်နေမှုပထမနေ့ကပလန်လာတာပေါ့နော်ဒါပေမဲ့ကျွန်တော်အဲ့လိုနေမယ်ဆိုရင်အန်ဆင်းဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်လမ်းမှာဘာဖြစ်မလဲမသိနိုင်ဘူးပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီနေ့တည့်ရက်ကိုငွေဆောင်မှအိပ်ပြီးတော့မှနောက်နေ့ကျမှ Golden G ကိုသွားဖို့တဲ့ဆုံးဖြတ်လိုက်တာပေါ့နော်အဲ့အခုရန်ကုန်ကလာတဲ့အကိုစောင့်ရင်းနဲ့ကျွန်တော်တို့ကမ်းခြေမှာတပုတ်လေးပါလေးသွားရိုက်မယ်ခဏလေးပန်းနေမှာဖြစ်ပါတယ်ဟိုင်းနေကဲကျွန်တော်ခဏရှင်းလိုက်ပါဗျာကဲခုမှကျွန်တော်ရန်ကုန်ကလာတဲ့အကိုလည်းရောက်ပြီပေါ့နော်ကိုလာကိုလာဖြစ်ပါလေကဲဒီမှာကျွန်တော်ရန်ကုန်ကလာတဲ့အကိုလည်းပြည့်ပြီဆိုတော့ကျွန်တော်စုပေါင်း၅ရောက်ဖြစ်သွားပြီပေါ့နော်ဘာပြခေါ်ရင်းကြီးကိုလိုက်ကြမယ်အကိုဖြစ်ပါလေကဲခုကျွန်တော်ဟိုတယ်ကိုပြန်ရောက်ပါပြီကျွန်တော်ဒီမှာနားပြီးတော့မနေ့ပြန်ကြရင်ကျွန်တော်ခေါ်ရင်းကြီးကိုကြီးဆက်မှာဖြစ်ပါလေကျွန်တော် day 3ကြမှာပဲကျွန်တော်ဆက်ပြီးတော့ရိုက်ပြပေးတော့မယ်နော်ဒီနေ့ကတော့ day 2ကဒီမှာနေပြီးပါပြီကဲဒီနေ့ကတော့ day 3ပေါ့နော်ကျွန်တော်ငွေဆောင် quarantine day ပေါ့ငွေဆောင်ကနေပြီးတော့ quarantine ညနေမှာဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်တို့ဒီမှာစပိန်လေးပါလေးစစ်ပြီးတော့ကျွန်တော်မနက်စာတွစားလိုက်အောင်စားပြီးတော့မှစားထုတ်မှာပေါ့နော်အချိန်အပြည့်အခုကျွန်တော်တို့6:40ပေါ့နော်အချိန်အပြည့်ကဲမနက်စာလေးရင်တွစားလိုက်အောင်ဒီမှာစားမှာပေါ့နော်မင်္ဂလာပါဗျာမင်္ဂလာပါ day 3 challenge ကြီးတယ်နော်ဒီမှာကျွန်တော်ထမင်းကြော်ရယ်မြန်မာမုတ်ရယ် coffee ရယ်နော်ကဲကျွန်တော်စားပြီးတော့ပြီးတော့စတင်ထွက်ခွာလာမှာပေါ့နော်ไปตักกินแล้วล่ะไปนะไปมาดิถ้าดินี่มะเนี่ยมะเนี่ยยกละไอ้กูบ่เนาะเรามะเนี่ยละยกจักอยู่ไปมาฉันเอาไปดิมาเอาละตะซี้บ่เนาะมาเอาตะซี้บ่เนาะอ่าโอเคฉันเอาซัดถั่วก่อนเนาะต่อไปเนาะโอเคကွာတော့ကျွန်တော်တို့ဟိုတယ်ကနေထွက်ပြီးတော့ကျွန်တော်ငွေဆောင်သွားတဲ့လမ်းပေါ့နော်အဲ့လမ်းပေါ်တက်လိုက်တယ်အဲတက်ပြီးတော့ကျွန်တော်တက်တက်ကြီးဆက်နေသွားပြီးတော့အဲလမ်းဆောင်ရောက်လို့ရှိရင်ကျွန်တော်တို့ကဟိုတယ်ဇုန်တွေဘက်ကိုကျွန်တော်တို့ချိုးလိုက်တယ်ပေါ့နော်ဘယ်ဘက်ကိုချိုးပြီးတော့တက်တက်ကြီးဆက်နေသွားမှာဖြစ်ပါလေလမ်းတိုင်းတက်တက်ကြီးသွားမှာပေါ့နော်ကျွန်တော်ဒီလမ်းကိုကြိုက်တာတော့ဘာလို့လဲဆိုတော့ကားကြီးတွေနဲ့လောလောဆယ်မရှိသေးဘူးပေါ့နော်ကားလည်းရှင်းတယ်နင်းလို့လည်းတော်တော်ကောင်းတယ်ပေါ့နော်ကြိုက်လို့နင်းလို့ရအဆင်ပြေတယ်ပေါ့နော်ကိုလာဖြစ်ပါလေကိုလာတော့မောင်တိန်ဘိုင်းနေပေါ့နော်နောက်တစ်ယောက်ကတော့ကိုမျိုးမြင့်ဖြစ်ပါတယ်ကိုမျိုးမြင့်ကတော့ gravel နဲ့ပေါ့နော်နောက်တစ်ယောက်ကတော့ကိုကျော်စင်ဦးဖြစ်ပါတယ်သူက road bike နေပေါ့နော်နောက်တစ်ယောက်ကတော့ sara bike ခေါက်ကကိုထွန်းထွန်းပါဒီနေ့ကတော့ကျွန်တော်တို့လူဆောင်သွားပါပြီစုစုပေါင်း9ယောက်ဖြစ်သွားပြီပေါ့နော်ဒီနေ့ကျွန်တော်ငွေဆောင်ကနေပြီးတော့ golden ကြီးကိုသွားဖို့တော့ကငွေကောင်းမျိုးအရင်သွားမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်ငွေဆောင်ကနေပြီးတော့ငွေကောင်းသွားတဲ့လမ်းကြောင်းကိုကျွန်တော်စုံစမ်းကြည့်နေချိန်မှာလမ်းနေရာလုံးဝမကောင်းကြတယ်ပေါ့နော်ချွန်းနေရာတွေမှာချွန်းနေပွက်တွေရှိတယ်ချွန်းနေရာတွေမှာတော့ကြောက်တုံးလမ်းနေချွန်းနေရာတွေမှာတော့တံတားတွေပါကြီးကျိုးနေတယ်အဲ့လိုမျိုးလေးကြားရတယ်ပေါ့နော်ကြားရတဲ့ကြောင့်မလို့ကျွန်တော်စိတ်ထဲမှာထင့်နေတယ်ပေါ့
ဒါပေမဲ့ကျွန်တော်တို့ရောက်အောင်သွားမယ်လို့ဆုံးဖြတ်ချက်ချထားတယ်။အဲပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့လပိုင်းနေမှာဒီဂေါ်ရင်ဂျီကျုံးကိုငွေဆောင်ကနေစပိန်နဲ့သွားလာတဲ့ဘရိုတွေရှိရပေါ့နော်။အဲဘိုက်ကိုလော်ဂျီအဖွဲ့ကကိုညံလင်းမြတ်တို့ပေါ့နော်။သူတို့မေးကြည့်တဲ့အချိန်မှာလည်းသူတို့သွားတဲ့အချိန်မှာတော့လည်းလမ်းမကောင်းဘူးပေါ့နော်။အဲဒါပေမဲ့သူကလမ်းကစပိန်တော့နေလို့ရတယ်။အဲတွန်းရတဲ့နေရာကြီးလည်းရှိတယ်အဲ့လိုမျိုးကြားတယ်ပေါ့နော်။အခုမိုးရွာလာတော့လမ်းကပိုဆိုးလေးမယ်လို့လည်းသိရတယ်ပေါ့နော်။ကျွန်တော်တို့ဒီလမ်းညွန်လေးကိုကူညီပြပြပေးတဲ့အတွက်လည်းကိုညံလင်းမြတ်ကိုဒီနေရာနေပြီးတော့ကျွန်တော်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။ဘိုက်ရောလမ်းလေးရှိမှလည်းမြင်ကွင်းတော်လာပါလေကျွန်တော်တို့တဖြည်းဖြည်းနဲ့ဒီတောလမ်းဘက်ကိုပြန်သွားနေပုံစံပေါ့နော်အုံးမင်းတွေပေါ့နော်အုံးမင်းတွေကရှိမှကျွန်တော်တို့ကမ်းခြေကြီးမြင်နေရပြီမျက်ွယ်တော့မျက်ွယ်မျက်ွယ်နဲ့သတိထားမိုင်တော့ဒီနားဟိုးရှိမှမီးပြလိုက်ပေါ့နော်လမ်းဆိုးပြီနည်းနည်းပါတစ်ဖက်ပါလမ်းလေးမှာတော့လမ်းတစ်ဖက်ဆိုးပါလေကျွန်တော်ဂေါ်ရင်ကြီးသွားမယ့်လမ်းကလည်းတော်ဆိုးတယ်လို့သိရတယ်ဗောနော်ကျွန်တော်တို့အရှိမဘလို့လေကြုံတွေ့မလဲဆိုတာကျွန်တော်တို့ဆက်လက်ဆောင်ကြည့်လိုက်ကြအောင်ဗျာတောင်းယူဗောနော်ဟိုဘက်ကွယ်ကွယ်လေးဗောနော်ဒီရှိမှာတော့ကျွန်တော်စဉ်စခန်းသွားတဲ့လမ်းဗောနော်အဲ့လမ်းရောက်ကျွန်တော်ဒီဘက်ချောင်းဆိုးပါချိုးပြီးတည်းဆက်နေရမှာဗောနော်ရှင်းမှာသရားသေးသေးဖြတ်ရပါမယ်ရုပ်ပိုက်သွားအေးမောင်တင်းတော်မှာဟိုဖြစ်တယ်ကျွန်တော်တို့ပညာဆန်းတဲ့နေရာဖြစ်ပါတယ်လဲတယ်နော်လဲတယ်နော်ရှင်းမှာကျွန်တော်ဆိုင်လေးတွေပါလေပြန်တွေ့ရပြောမယ်ဆိုရင်တော့ဒီမှာအမှတ်တရလက်ဆောင်ပစ္စည်းဆိုင်တို့အင်ဂျင်ဆိုင်တို့အဲ့လိုပုံစံမျိုးလေးတွေဗောနော်အဲဒီနားလေးတွေကတော့လမ်းကောင်းတည်တယ်လို့သိရပါတယ်ရှင်းမှာလမ်းဆောင်တစ်ခုရောက်ပြီဗောနော်ကျွန်တော်ဘယ်မချောင်းပြရမှာဖြစ်ပါလေဘူးကွဲရွာပေါ့နော်ဒါဘူးကွဲဘူးကွဲရွာအာဒီဘက်ဆောင်ပြေးလိုက်ပြေးပြီးတော့တဲ့ဆက်သွားမှာပေါ့နော်ကြည့်ရှင်းမှာသလားညောင်မော်တစ်တယ်ပါညောင်မော်တစ်တယ်ဒါအဲ့ညောင်မော်သလားအမှတ်တစ်ပေါ့နော်ရှင်းမပြေဘူးလားအလဲဖြစ်ဘူးဟာသလားအချိန်နေရတော့အခုတိုင်းပါပဲကဲဆက်သွားမယ်နော်ဆက်နေပဲသွားဖိုက်လေပြညာလေးလေးဘာလို့လဲလေခွေးနေမလို့ဒီလမ်းကိုနေရတော့လောကရတာမျိုးစုံခံစားရပါလေရှင်းမှာတော့လမ်းမကောင်းတဲ့နေရာတွေကြုံအောင်မယ်လို့သိရတယ်ဗောနဒီနေ့ကတော့ကျွန်တော်နေရမှာတော့ကီလို60နဲ့5ကီလိုလောက်နေရမှာဗောနမိုင်းနဲ့ဆိုရင်တော့40နဲ့4မိုင်နီးပါးလောက်နေရမှာအခုကတော့ကျွန်တော်တို့10ကီလိုလောက်ရှိပြီဗောနခုရောက်ရှိနေတာနောက်တစ်ကီလို50ကျော်လောက်ကျန်ပါသေးတယ်ဒီမှာသရားလေးတစ်ခုထပ်ပြရပါမယ်။ဒါချင်းလေး။ညောင်မော်အမှတ်နဲ့သရားပေါ့နော်ခုနကဖြတ်တာ။ရှင်းမှာနောက်တဲ့သရား။နည်းနည်းကြီးတယ်ပေါ့နော်ဒီသရား။ရတက်သွားတက်သွားရတယ်။ဘိုက်တွေပဲဒီသရား။ရှုကင်းလေးလည်းကောင်းတယ်။ဟို။ဒီမှာကျွန်တော်အမှတ်ရတက်ပုံလေးခဏရဲ့လေပေါ့နော်။ကဲဒီမှာမြင်ကွင်းလေးတော်လာပါလေ။ဟေးဟေးဟေးမယ်လေဟေးကြက်ကဲသွားမယ်နော်ဆက်ပြီးတော့သရားစင်းကိုသတိထားစင်းနော်ဒီဘက်ချမ်းအစင်ဒီဘက်ချမ်းအစင်တန်တန်တန်နေရှိတယ်ဒါနဲ့နဲ့ဆိုးတယ်နော်ရှင်မမှန်တော့ဒီနားအစပြီးတော့လမ်းစဆိုးပြီးပဲဖြစ်ပါတယ်အောက်ကကြီးအောက်ကကြီးအကွက်လေးပေါ့နော်ဒါကတော့ရှောက်ချောင်းပေါ့နော်ရှောက်ချောင်းဒီကြောက်လန်းကြီးကတော့ဘုံကတောက်ဆောက်ကြီးပေါ့နော်ကိုမျက်စိတဆုံးပဲကြောက်လန်းကြီးအဲ့ဒီလေးတွေကလည်းကတ်သွားတယ်မဲ့အဲ့ဒီလေးတွေမှလည်းကြောက်လို့ရှိတယ်။နားရှင်နေရာဒီဟာပါဒီတိုင်းပါမယ်။ဒါကျွန်တော်တို့ဆောင်းဝဲဆက်ဆစ်တဲ့ဒီနေရာလေးပေါ့နော်။ဒီကိုသိုးလာတယ်။ကဲလုံးပိုက်နေတယ်။လုံးပိုက်နေဒီလမ်းနဲ့လာတွေ့တယ်။ဒီမှာသရားလေးတစ်ခုဖြတ်မှာပေါ့နော်။ဒီသတိထားနော်ထစ်ကြီး။ဒါလည်းပေါ်သွားသိုးလာပါပြီ။ဒီတိုင်ကဘယ်လောက်တက်ထားတာ ?28 ။ဟာ28လိုပိုက်တာ28တက်ထားတော့မှခုံနေတယ်ဗောနခုနအိတ်ထဲကပစ္စည်းတွေပါပြုံးပြုတ်ကြဘေးဘေးဘေးကျွန်တော်ဒီလမ်းမှာတော့ကျွန်တော်စပီးအရင်မဖွက်တော့ဘူးဗောန15လောက်ပဲဖွက်တော့တယ်ဗောနအိတ်ထဲပုံမြင်မြင်တော့နေလို့မရပါဘူးနေရင်တော့နေလို့ရတာဗောနဟိုဒီပြင်မှာတော့ဒါရွာလေးလမ်းဗောနဒီမှာတောင်တက်ရမှာလားကဲဒီမှာတောင်တက်ရမယ် heavy
heavy တွေပါကြည့်ရအောင်အဲ့ဒါဟဲ့ရှိရလောင်းရှိုးလိုက်အောင်ဖြစ်တယ်ကျွန်တော်တို့ဘယ်လိုလဲစောင့်ကြုံနေမလဲဆိုတာစောင့်ကြည့်လိုက်ကြအောင်ဟုတ်ဗျာတိုင်းယူလဲရှိုးလောင်းဒီတက်တယ်လားဘယ်လိုလဲကိုရမယ်ကိုရမယ်ဒီကမေးကြီးလည်းမရှိပါဘာဆိုင်ကလေးစည်းလာကဲဒီဘက်ကျတော့ဆက်သွားမှာလေဟိုမှာမြားလေးပြလာတယ်ဗောနော်အဲ့တိုင်းဆက်သွားဟိုဘက်ကလမ်းတိတ်မှာကောင်းဒီဘက်ကသွားမှာဗောနော်ကဲဆက်သွားမယ်နော်ဟာလမ်းကတော်တော်ဆိုးသွားပြီဒီနားဆက်ပြီဘယ်မှာတောင်းဗောနော်ဟိုမှာတောင်းလမ်းကိုလည်းရှိုးလိုက်အောင်ရှင်လမ်းကြီးဗောနော်တော့ချက်ရှူခင်းကတော့တော်တော်လာပါတယ်ကျွန်တော်တို့လမ်းလေးတာမကောင်းတော့ဗောနော်ဒါလေးကိုတော်တော်ကြာနေပြီကျွန်တော်ပြက်နေကဲဒီမှာကြောက်ဖြာကြေးရအောင်ဆူကြီးလေမေးကြည့်လားနော်အမ်ဘီစင်ဘီလေဟိုဂေါရင်းကြီးဒီပိုင်းနော်ဂေါရင်းကြီးဒီတိုင်းပဲနော်ရှင်းပါတော့တရားပါနော်ရောက်ပြီမှာပြင်လေဦးတော့ဖြတ်ပြီးတော့မြင်နေရပါပြီလိုက်တယ်ဒီကပြင်လေပေါ့နော်ဟိုမှာကျွန်တော်ရွာလေးလမ်းပြန်ရောက်ရှင်းပါတရားရစင်းပါနော်ဟာလိုက်ကျွန်တော်နည်းနည်းညံ့နေလမ်းနည်းနည်းပြန်ကောင်းသွားပြီဆိုတော့စပီးလေးနည်းနည်းတင်မယ်ဗောနော်ကျွန်တော်ခုနပြောတဲ့လမ်းပြန်ကောင်းသွားပြီဆိုတဲ့နေရာနည်းနည်းလေးပဲဗောနော်ရွာရဲတစ်ချက်ပဲဒီနားမှာတော့လမ်းကခုနလိုကြောက်ခင်းလမ်းပြန်ဖြစ်သွားပါပြီဟာမိုက်ချစ်မမိုက်နေရရောက်ပြီဗောနော်ပထားလေးဗောမဆင်းလို့လေရည်ရဲဆင်းနေနေရာလည်းရှိဗောနော်ဟိုက်ဒီကဟိုမှာလေးလေးမှတရားဗောနော်ရှင်းပဲကဲဒီနေရာလေးကတော့တော်တော်လှပါလေခုနကတရားထဲကိုပို့လာတယ်ဗောနော်ဒီနေရာလေးမှာကျွန်တော်အမတ်ရတဲ့ပုံရိုက်ပြီးတော့ဆက်လက်ထွက်ခွာတော့မှာဖြစ်ပါလေကဲဆက်သွားမယ်နော်ဒီနေ့ခီးစဉ်လေးရဲ့အခုရောက်နေတဲ့လမ်းခုလက်မှာနေကျွန်တော်တို့တော်တော်တန်နေပြီဗောနော်ဘာဖြစ်လို့လဲဆိုတော့မြင်ငွေးနေတော်တော်ကောင်းနေရှုခင်းနေလေတော်တော်မိုက်တယ်ဗောနော်ကဲမကြခင်မှာကျွန်တော်တို့စင်မအရောက်တော့မယ်လို့သိရပါတယ်ဟောလေလမ်းမှာစင်မဗောနော်စင်မအဲ့ဒီတော့အဲ့ဒီတော့တောက်တော့လို့ပေါ့နော်။ဒါပြီးအတက်လေးနဲ့ကိုွေလေး။ဒီကကျွန်တော်စင်မပေါ့။ဒီမှာကိုွေတဲ့နေရာလေးပေါ့နော်။အဲ့ကျွန်တော်မရိုက်ပြလိုက်ရအောင်။ဒီကအဲ့ဒါကိုွေပြီးတော့ကြဲရုပ်ဆက်သွားမှာ။ကဲ။ဒါမဟုတ်ဝယ်တယ်။ဝယ်ပြီးတော့ဒီနားကနေဒီလမ်းကနေကိုွေသွားမှာပေါ့နော်။ဒီရှေ့လမ်း။ဒါကနေကိုွေသွားမှာပေါ့နော်။ဒါရှိနေရာကိုရှိပါလား။ဒီနေရာလေးကတော့အစိုးဆုံးအခြေအနေမဟုတ်သေးပါဘူး။အဲ့ကျွန်တော်အရှိမဘလို့လေးကြုံကြမလဲဆိုတာကျွန်တော်ဆက်ပြီးတော့ရိုက်ပြမယ်နော်။ကျိုင်းကြီးရဲ့အဲ့တော့တော်ဆူးလေကြာရှိမှာကိုဆိုးသွားပြီဘယ်နေရာသွားမလဲမသိဘူးဟိုးဟိုးဟိုးတော်လာခဏပါချော့ဟမ်ခဏချော့ခဏချာခဏချာခဏချာပြေးပြေးစိတ်ကြိုင်ပါပြေးတော်ဆူးလေကြာဒီနေရာကြီးကတော်တော်ကြီးဒီတိုင်းပဲမဖလက်ချုပ်ပြီးတော့သွားနေရကဲဒီမှာရှင်နေရာတော့မင်းနဲ့တိုင်းပဲတောက်ချောက်ပေါ်တော့ကျွန်တော်တွန်းလာတာတွန်းလာတမိုင်နီးပါလို့တော့ရှိမှာမသိဘူးကျွန်တော်ဝေးပါလေကဲကိုရှင်းနေမှာလမ်းပြန်ကောင်းပြီနော်ကျွန်တော်တွန်းလာတာတော့ကျွန်တော်ရှိပါလေခြေထောက်တွေဖက်နဲ့တွေလည်းကြည့်လာဒီမှာဒီလိုဘိန်းဘိန်းရှင်တွေလည်းရှိုးလာလုံးဝဒီမှာရှုံနေရှုံနေနေနေတာမဟုတ်ဘူးနောက်မှလည်းလာနေပါဘူးသူတို့ကဲဆက်သွားမယ်နော်နောက်တော့ကျွန်တော်တို့တော်တော်ကြာပါသေးတယ်အခုပါစုပ်ကနေကြည့်လို့ပဲရှိတယ်အဲ့ညာမြင်ဝင်လေးလာတယ်ကဲလမ်းပြန်ကောင်းသွားပြီဆိုတော့လည်းပြန်နေလိုက်အောင်ပဲကြာရသလောက်ကျွန်တော်တို့အဝင်နောက်ကြပါသူတို့ဘုန်းကြီးကြီးမကွေလေးပါနော်မိုက်တောင်တက်လေဒါကကောင်းလိုက်ဆိုနေနည်းဆွဲနေပြီနော်ဟုတ်ကဲ့ကျွန်တော်ကဖက်လက်ချုပ်ပြီးနေနေပါကျွန်တော်ညက်ဖက်လက်လက်နဲ့ကန်နေဟောရှင်းနားလေးမှာတရားတစ်ခုတွေ့ပြီအဲအဲ့ဘီနားလေးမှာကျွန်တော်ရေဆေးလို့ရမှတင်တယ်ကျွန်တော်ချက်မေးကြည့်လာဘယ်မှာရေဆေးမယ်ကျွန်တော်ဟောကျွန်တော်ရေလေးပါဆေးလိုက်ပါဗျာတဲ့ဒီမှာကျွန်တော်နန်းကောင်းတဲ့နေရာလေးမှာဆေးဖို့စပင်းဆေးဖို့နေရာလေးမှာဆေးနေကြတယ်ဗျာဆေးတယ်ဆိုတာအဲ့လိုကျွန်တော်အဓိက drum ပေါ့နော် drum ပဲအဓိကကျန်တဲ့နေရာတွေကတော့ကြိုက်မှာဖြစ်လို့ဒါရေချိုလို့တော့ပြောတယ်ဒါပေမဲ့ရေချိုဆိုမဲ့ဟိုဟာကားကတတ်ပါဘူးလေဖားပြီးတော့ဆက်ပြီးဒီမှာသရားဖြတ်ကျုပ်တန်းချင်း6တန်းသရားဖြတ်သရားပေါ်မြင်ကလေးရတော့လောက်ပါလေโอเคဆက်သွားမယ်နော်ခုနသရားဖြတ်လာပြီးတဲ့အချိန်မှာရှုခင်းလေးတွေကတော်တော်လောက်လာပါတော့နော်လမ်းလေးလည်းကောင်းသွားပြီဒါပေမဲ့လမ်းအရှိမတစ်ဖက်ဆိုးတယ်လို့သိရတယ်နော်ဖင်သားတော့ဟိုဟာပြတ်မယ်မသိသေးဘူးတောင်တော့တက်ရမယ်ပြောကဲရှိပါတရားလေးတခုဖြတ်ရပါမယ်။ဒါပြောမလို့တောင်ကြားလမ်းပုံတော့နော်။ဒါတော့ဘယ်လိုလုပ်မလဲ။ဘယ်လိုလုပ်မလဲ။ဟဲ့အဲ့ဒါဒီနေ့ဤတင်啊
44 မိုင်လောက်ပေါ့နော်44မိုင်လောက်ပဲရှိပြီမြဲတော်တော်သွားရမယ်ဟိုလည်းမရှိပါနဲ့ရှင်းနေဘုတ်ဘုတ်နားတော့မိုက်တယ်ဟာရှိမှာတော့တွန်းနေကြပြီပြေပြေနေနေတွန်းနေကြတာပါဒီနားတစ်ဖက်ကတော်တော်ဆိုးတယ်ဗျကဲခုနကပဲရေးသေးတာအခုပြန်ပြီးတော့တိုင်ပတ်သွားပြီမှတောင်တက်မှာပေါ့နော်ကျွန်တော်ရှင်းမှာတောင်လမ်းပေါ့နော်တောင်တက်နေကဲဒီပေါ်ရောက်ပါပြီဒီပေါ်ကနေမြင်ရတဲ့မြင်ကွင်းတွေတော်တော်လှတယ်ဗျကျွန်တော်ခဏလေးရိုက်ပြပြမယ်နော်ဟာမတရားရောက်ပြီ။ကောမားဟိုမားနှစ်ယောက်ရောက်ပြီ။ဒီကမြင်ကွင်းလေးတွေတော်တော်လာပါလေ။ဘုံဘုံမှာရှိရော။ဟာကျွန်တော်လောကတောင်ဝင်။တောင်ကရိုးတောင်မဟုတ်ဘူးကွာ။ကျောက်စလေးတွေကျောက်နေနေပေါ့နော်။တကယ်ပြောဖို့ကောင်းပါလေ။ချက်စိန်ခေါ်မှုတွေအများကြီးပေါ့နော်။ဘုံမှာအကွေ့ကြီးတောင်ကြီးက။ဟိုးတောက်ချက်အကွေ့ကြီးပေါ့နော်။အကွေ့ကြီးတက်လာ။တော်တော်မြင့်ပါလေတောင်ကြီးက။ဘုံမှာတယောက်တက်လာပြီ။ဒါတော့တောင်ပေါ်မြင်ကွင်းလေးပေါ့နော်။ဟာမိုက်ရော။အော်မအင်းကြီးလေးရှိရကဲဒီမှာဂုံးစင်းပေါ့နော်ဟိုမှာပင်လယ်ကြီးမြင်နေရပြီနောက်ဖက်ကတော့ဒီလိုဖြစ်သွားပါပြီခဏမှာပါပဲနဲ့နင်းတော့ဗျာဒီကတော့ရှင်နေကြပါမလားကြောက်လန်းစင်းခဏလည်းမပါဘူးကျွန်တော်စင်းလိုက်ရလဲမလို့ပြောဖြစ်သွားတယ်ပေါ့နော်အဆင်ပြေပါအိုးပြောဆိုးသွားပြီကျွန်တော်ဆိုလို့ကန်တက်ရပြီကွာဖြူးနန်းနေရဆိုးလိုက်ကောင်းလိုက်ပေါ့နော်ဒီလိုလေးပါလေရှုံနေနဲ့ကြောက်တင်နေပေါ့နော်ရှေ့မှာတော့ကစားတဲ့သင်းဖျက်ပါလေကျွန်တော်အချိန်အားဖြင့်9နာရီ40ခွန်ရှိပြီပေါ့နော်ဒါတော့လုံးဝအရေးမရှိဘူးတော့လိုင်းနေပူလေးနေပူကျဲတယ်ပေါ့နော်အဲ့လိုလိုင်းဖြစ်ပါလေကျွန်တော်ကဖက်နဲ့မပါတော့ဗျဖက်နဲ့ကဒီမှာချိန်တာကျွန်တော်ဟိုဘက်ကဆင်းလာပြီတောင်ဘက်ကဆင်းလာပြီဒီလမ်းမှာပင်လယ်ကိုစမြင်ရပြီပေါ့နော်ပင်လယ်ဘေးကသွားမယ်လမ်းရောက်ပါပြီရှေ့မှာတော့ကစားလေးတစ်ခုထပ်ဖျက်ရမှာပဲနားလေးရအောင်မင်းလေးနေပေါ့နော်ခုနလမ်းလေးပါပဲ။တော့ဒီတစ်ဖက်ကတော့တော်တော်ဆိုးတယ်ပြောလဲ။ဒီတစ်ဖက်ကလမ်းတော်တော်ဆိုးတယ်ပေါ့နော်။ပြီးွားရင်ရှေ့မှာတံတားလေးတွေပါလေးရင်လည်းပါအဲချုပ်ရင်းနေတဲ့နေရာလေးရှိတယ်လို့ကြားတယ်။အဲပြီးွားရင်တော့ကျွန်တော်တို့ဒီတဲပြူဆိုတဲ့ရွာပေါ့နော်။တဲပြူရွာကိုရောက်တော့မှာဖြစ်ပါတယ်။ကိုမျိုးနဲ့ကိုလဖြစ်ပါတယ်။ကဲရှေ့မှာအတက်ကြီးထပ်ပြီးတော့လာပြန်ပြီပေါ့နော်။တော်လန်အတက်ပေါ့။ရှေ့မှာရိုးပိုင်းနဲ့တော့စံပြတက်နေတာ။ကိုကျော်စင်ဦးဖြစ်ပါတယ်။နားလေးတော်တော်လှတယ်ကြာ။ကျွန်တော်ဒီတစ်ဖက်ပြင်တော့တဲပြူရောက်တော့မှဖြစ်ပါတယ်တဲပြူရောက်ရင်တော့ခဏလေးနားမယ်ရေလေးပါလေးတောက်မယ်ပေါ့နော်ပြီးွားရင်တော့ကျွန်တော်ဆက်လက်ထွက်ခွာမှာဖြစ်ပါတယ်ကဲတဲပြူပါခဏလား15မိနစ်ရပြီအားလုံးကဲအခုကျွန်တော်တို့တဲပြူရောက်တော့လာပြီပေါ့နော်ဒီလမ်းလေးကတော့တဲလမ်းလေးဖြစ်သွားတာပေါ့နော်ဆုံးမပင်လေးမြင်နေရပါပြီဆက်ပြီးနားဒီလမ်းလေးကတော့တဲနဲ့နဲ့ဆွဲပါလေကဲခင်းပြူတန်းချင်း73တန်းနဲ့လိုက်တယ်ပဲတခါဟာရှိပြင်းတော့လှပါလေဒီပေါ်လေးရလာကူလာရလာဘုမမပင်လေပေါ့နော်ဒီလိုလေးရှိပါလေအချိန်ကြီးမိသားလေးတွေရောဘိုးရလာတော့ကိုကြည့်ရတယ်ကျွန်တော်တွားလိုက်ရပိုင်းဘိုးတောက်ဖောက်ရတယ်ရဲ့နော်ဒီနေ့ကရှားပါနေပူတဲ့ရက်လေးဖြစ်နေနေ့တော့ရောမှမသိဘူးပြောတော့ကနဇိုးကုန်းချေးရတဲပြူကုန်းအစုပြောက်ပါဘူးကျွန်တော်ဒီလမ်းအတိုင်းတက်တဲ့နေသွားပြီးတော့အရှိမလှုပ်တိလှုပ်တဲ့လေးတွေရှိတယ်တစ်သားတရားလေးတွေပေါ့နော်အဲ့ဒါလေးကိုဖြတ်ရတယ်ပြီးွားရင်တာယာတလုံးစာပဲရှိတယ်လမ်းလေးကနေဖြတ်ရတယ်ဖြတ်ပြီးတော့ကျွန်တော်အုံတော်တဲ့ရက်နေဖြတ်ပြီးတော့ပထမအုံးဆုံးလေကူရမယ့်နေရာကိုသွားမှာပေါ့နော်အဲ့လေကူတဲ့နေရာမှာလည်းထူးခြားတာရှိပါတယ်ကျွန်တော်ရှိမှရိုက်ပြပေးမယ်နော်ဟုတ်တယ်ဒီလေကူရမယ့်နေရာကနေပြီးတော့ကြည့်လိုက်ရတဲ့မြင်ကွင်းကတော့တော်တော်လေးကိုမိုက်ပါတယ်ကျွန်တော်ကူရမယ့်တစ်ဖက်ကန်းကတော့အရင်ကြီးတော့မဝေးဘူးဒါပေမဲ့နည်းနည်းတော့လှမ်းနေပေါ့နော်အဲဒါကတော့လေကူတဲ့ဇင်းလုံးလေးတွေဖြစ်ပါတယ်ကျွန်တော်ခုနကပြောတယ်ဒီနေရာမှာရှိတယ်ဆိုတဲ့ထူးခြားချက်ကတော့လှေနဲ့လှော်တဲ့လူပေါ့နော်ဒီလေကလုံးဝဆက်မပါဘူးလူအားနဲ့ပဲလှော်တာပေါ့နော်လူအားနဲ့လှော်တယ်ဆိုတဲ့နေရာမှာလည်းဒီလှော်တဲ့ဦးလေးကြီးကပေါ့နော်တစ်ခါလေကြားလို့ကျင်ဆိုင်ကယ်3စီးတွေပါလေကိုလူဝိတ်တွေနဲ့တင်ပြီးတော့လှော်တယ်လို့သိရတယ်အခုဆိုလဲကျွန်တော်စပိန်5စီးနဲ့လူဝိတ်တွေပေါ့နော်အဲ့ဒါတွေကိုတင်ပြီးတော့သူကဟိုဘက်ကန်းကိုပို့ပြီးမှဖြစ်ပါတယ်ကျွန်တော်အနေနဲ့ပြောရရင်တော့ဒီဦးလေးကိုကျွန်တော်တော်တော်လေးကိုလေးစားမိပါတယ်ကဲဒီကန်းရောက်ပါပြီကျွန်တော်လေကူးပြီးွားရင်တော့ဒီရှေ့မှာရှိတဲ့လမ်းလေးရဲ့ဒီဆင်ဝင်ပြီးတော့ရွာထဲလမ်းလေးကိုဖြတ်ပြီးွားရင်ကျွန်တော်တို့ငေကိုကောင်းကိုသွားတဲ့လမ်းပေါ်တက်ရမှာပေါ့နော်အဲလမ်းဆိုဝင်မဲ့လေဒီလိုကြောက်လမ်းနေဒီရှင်လမ်းနေကိုပဲဖြတ်ရမှာပေါ့နော်အဲ့လိုသိရပါတယ်အဲကျွန်တော်ဒီချိန်မှာနေကင်းလေးလေရောက်သွားတဲ့အတွက်ကြောင့်မို့ကျွန်တော်ဘိုက်တွေရမ်းဆာလာပြီအဲ့ဒါကြောင့်မို့ကျွန်တော်တို့ထမင်းဆိုင်ကိုစုံစမ်းကြည့်တဲ့အခါမှာဒီနားမှာလည်းထမင်းဆိုင်မရှိဘူးရှေ့ရှောက်မှာလည်းထမင်းဆိုင်မရှိဘူးလို့သိရတယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့အဲဒီနားကမုတ်ဆိုင်လေးမှာမုတ်ဝင်စားဖို့အတွက်ကျွန်တော်မေးနေအဲ့ဆိုင်မှာကျွန်တော်ခောက်ဆွဲပြုတ်ထုတ်လေးကိုတော့တွေ့တယ်ပေါ့နော်ပြီးတော့သူတို့ခောက်ဆွဲလေးပြုတ်ပြီးပို့တော့ကျွန်တော်တို့တောင်းဆိုရတာပေါ့နော်နောက်ဆိုပြီးတော့တခြားနေရာနေပြီးတော့ကြောက်ဥသွားဝဲလာတဲ့ဝဲပြီးအဲ့မှာခောက်ဆွဲပြုတ်နေကြောက်ဥနဲ့အားလုံးပေါင်းပြီးတော့အိုးသလုံးထဲမှာပြုတ်ခိုင်းလိုက်တယ်ဂက်စ်ဘိုးတွေပဲပေါ့နော်အဲ့လိုပြောပြီးတော့ပြုတ်ခိုင်းရတယ်ပြုတ်ခိုင်းပြီးတော့သူတို့ကလည်းကုန်ကြီးပေးတယ်ပေါ့နော်အဲ့လိုပြုတ်ပြီးတော့ကျွန်တော်လမ်းမမှာသူတို့ဖြစ်တယ်လို့လေးပဲကျွန်တော်နှိကင်းစာလေးကိုစားလိုက်ရပါတယ်အဲ့ကျွန်တော်တို့ဒီမှာတကူးတစ်ခါပေါ့နော်ခောက်ဆွဲလေးပြုတ်ပြီးတဲ့အတွက်ကျွန်တော်ဒီဆိုင်လေးကိုလည်းရမ်းမဲ့ကျေးဇူးတင်ပြီးပါတယ်ဆက်လက်ထွက်ခွာလို့ပါပေါ့နော်ဒီနေ့တရက်သွားမှာပေါ့မိုးကတော့ရွာလာပါပြီနောက်တော့18ကီလိုမီတာလောက်ကျန်ပါသေးတယ်
ခုကတော့ကျွန်တော်ဒီရွာလမ်းတိုင်းမှာဖြတ်ပြီးတော့နေသွားမယ်ဒီရွာလမ်းလေးကတော့နည်းနည်းကောင်းသေးတယ်ဗောနော်အဲအဲ့ကနေနေသွားရင်လည်းကျွန်တော်သရားလေးတစ်ခုဖြတ်ပြီးသွားရင်တော့အဲလမ်းမကောင်းတဲ့နေရာကိုပြန်ရောက်ပြီဗောနော်လမ်းမကောင်းဆိုတော့ဒီနည်းနည်းလေးမကောင်းတဲ့နေရာဗောပြီးရင်ထပ်ရှေ့မှာထပ်ပြီးတော့ဟိုရှို့နေတဲ့မကောင်းတဲ့နေရာတွေထပ်ပြီးတော့ရှိသေးတယ်လို့သိရပါတယ်ဟိုမှာတောလမ်းလေးဗောနော်ဒီလေးမှာတော့သရားလေးကျိုးနေဗောနော်ဟိုဘက်မှာတောင်တန်းကြီးတွေဗောနော်မြင်နေရဟိုမှာတောင်နေထပ်ထပ်ပဲကမြင်နေရတော့ကျွန်တော်တို့19ကီလိုကျော်ကျော်လောက်ကျန်ပါသေးတယ်တော့တက်တယ်ကြီးဆက်သွားအောင်ပါဗောနော်ကဲကျွန်တော်ဒီနားမှာလမ်းတော်ဆိုးပါတယ်ခြေတွေကအဲ့ဒီရုံမှာဂုံတကုံထက်တက်ရမှာဗောနော်ဟိုးအထိပ်မှာဂုံတကုံရှိတယ်ဂုံတကုံတက်ပြီးသွားရင်ဘယ်ရောက်မလဲမသိဘူးကျွန်တော်ဆက်ရပြတယ်ဗောနော်ကဲခုနကျွန်တော်ပြောတဲ့ဂုံကြီးပေါ့ရောက်ပြီဗောနော်အရင်ကတော့မဟုတ်ဘူးနော်လမ်းမကောင်းတော့တွန်းပြီးဆင်းရမှာအဲ့တော့ဆိုးရယ်ဒီတော့မကောင်းဘူးနော်ကဲခြေနေလေးတွေပြောပါတွေ့ကြုံရတော့အကျန်းဆုံးပေါ့နော်စပိန်စီးလာခဲ့တဲ့တန်တန်တစ်လျှောက်မှာအကျန်းဆုံးလမ်းလို့ပြောလို့ရပါတယ်ဒီလမ်းတွေကအာစကားမပြောတော့လုံးဝအတွေ့အကြုံကောင်းနေအများကြီးပေးတယ်စိန်ခေါ်မှုတွေလည်းအများကြီးပဲအများကြီးပေးတယ်မိုက်တယ်ချဲလန့်ပေါင်းဆုံးပေါ့နော်ဒါစီးတင်ပါတယ်နော်ဒီလမ်းကိုဟုတ်တယ်ချဲလန့်လို့ကျင်တော့စီးတင်တယ်နော်စုကြီးတွေလည်းကောင်းတယ်စွန့်စွန့်သာသာအပန်းကြတော့ငါကဂုံးစင်းပြီးတော့လမ်းအနေနဲ့ကောင်းသွားပြီဆိုတော့နည်းနည်းလေးနင်းနိုင်မယ်နော်ငါတို့ကတော်တော်လာပါလေဟိုမှာပေါ့နော်ငွေကြီးတော်တော်စိမ့်ဆုပ်ပြီးတော့လာပါနေတော့ကဲရှင်းပါဒါလေးတစ်ခုပြရအောင်ဒီလိုသဓာလေးတွေကတော့တော်တော်များများတွေ့ရမှာဖြစ်ပြီးတော့တချို့သဓာတွေဆိုရင်ရိုင်နေနေလေးဖြစ်နေတယ်တချို့သဓာတွေကကျတော့တန်နေပါပြီးထွက်နေရလေးရှိတယ်ဗောနော်အဲ့တော့ကျွန်တော်နည်းနည်းလေးတော့ထိန်းနေရပါတယ်တော့လမ်းရွှေ့နေပွက်တွေနဲ့ဒီလမ်းလေးတွေဗောနော်အဲ့လမ်းလေးတွေကိုဖြတ်ပြီးတော့နည်းနည်းလေးဆက်နေသွားရင်တော့အဲကျွန်တော်ဖျားချောင်းကြီးရွာဗောနော်အဲ့လိုရောက်မှာဖြစ်ပါတယ်ဖျားချောင်းကြီးရွာနေပြီးတော့ဆက်နေသွားရင်တော့ကျွန်တော်တို့ဒီသဓာလေးတစ်ခုရှိတယ်ဗောနော်အဲ့သဓာလေးကတော်တော်လာတယ်အဲ့သဓာလေးကိုကျွန်တော်ထပ်ပြီးတော့ရိုက်ပြပါမယ်နော်ခဏလေးဒီကသဓာလေးတစ်ခုဖြတ်ပြဖိုက်တယ်သဓာရှဲဗျာဒီနေ့နေရတာဒီမိုက်တွေဘယ်မှာချောင်းလို့ကျောင်းလာမိုက်ဒီမင်းတတော်မိုက်ပါလေကျွန်တော်ဒီနေ့ရိုက်ပြတာတော်တော်ဝတော်တော်အားရပြီ။အားရလဲလဲနော်။ကဲမိုးဝါးကြီးကျလာပါပြီ။ဆွဲလာဆွဲလာ။ဒီမှာကြောက်ခဲကြီးတရားပေါ့နော်။ရှေ့မှာတော့ gravel road ပြန်ဖြစ်သွားပြီ။ခုနနောက်မှလည်း gravel road ပဲပေါ့နော်။တဲလန်းကနေ gravel road ပြန်ဒဲလန်းဖြစ်သွားတာ။နောက်မိုးရွာတော့ရှုပ်နေလည်းရှိပါလေ။ဒီဘက်သွားမှာဒီဘက်တော့ဒီဘက်ဒီနားလေးမှာတော့ကျွန်တော်တို့ဘယ်ဘက်ချမ်းကိုချိုးပြီးသွားမှာဖြစ်ပါတယ်တက်တဲ့ကြီးပဲဆက်နေသွားမှာပေါ့နော်ဒီနားလမ်းနေရတော့ဒီလိုကြောက်နဲ့ရှွန့်နဲ့အယောလမ်းနေပေါ့နော်အဲကျွန်တော်ရွာထဲလမ်းတွေကိုဖြတ်ပြီးတော့သွားရမယ်သွားပြီးဝင်တော့ကျွန်တော်တို့သဒ္ဓါတစင်းထပ်ဖြတ်မှာဖြစ်ပါတယ်ဒီမှာသဒ္ဓါဖြတ်မှာပေါ့နော်ဒီနားမှာလည်းရှုကင်းလေးတော်တော်လာပါတယ်ဟောဝါးလေးလုပ်ပြီးသဘာသဒ္ဓါလေးဆိုတော့တဲကုန်းရွာတစ်သဒ္ဓါတဲ့ဆိုတော့ဒီ gravel line လေးခဏနင်းလိုက်ပါတော့အဲ့တော့နင်းတဲ့တိုင်ပဲပေါ့ရှင်းလေးတိုင်ဝိုင်းမဲ့လေရှင်းမှာနောက်တစ်ဖြတ်ပေါ့နော်ဟာတွန့်နေပြီလမ်းအချိန်လေးပေါ့နော်ဆိုတော့ဒီလမ်းအချိန်လေးညိုင်းနေရကြတော့ဒီလိုပဲသူကသွားနေပါလိအရေးကြီးတဲ့နေရာကြီးပေါ့နော်အဲ့နေရာကြီးမှာပဲသူကဆက်ပြီးရရကြပြီနော်တရားလေးပေါ့ဖိုက်ညစန်းတောင်စီရီတော်ညမ်းနေရှင်တာကလုံးစာလို့ရှိတယ်နော်ရှင်းမှာအုံးပြီတက်ကဲကွင်းတရာဒီတရာဒီလိုတရာနောက်ထပ်ပြင်းကြော်ပြီးဝင်လာကျွန်တော်မျိုးကောင်းမျိုးရောက်တော့မှာနော်ကျွန်တော်ဒီတရာကိုဖြတ်ပြီးဝင်တော့ရှုံးနေပွက်တွေရှိတဲ့လမ်းကိုနည်းနည်းနင်းပြီးဝင်လမ်းလေးလေးကောင်းတဲ့ရွာလေးလမ်းကိုရောက်မယ်အဲ့လမ်းအမှတစ်စင်းကျွန်တော်လည်းဆက်နေဝင်ရှုံးနေပွက်တွေလည်းထပ်နေရအောင်နော်နင်းပြီးဝင်တော့အခွေလေးတစ်ခုရှိတယ်အဲ့လမ်းခွေလေးကနေပြီးပွက်ပြီးတော့ကျွန်တော်တစ်စင်းဆက်နေဝင်တရာတစ်ခုဖြတ်ရမယ်အဲ့တရာဖြတ်ပြီးဝင်လို့နည်းနည်းဆက်နေဝင်လို့ရှိတယ်ကျွန်တော်ဒီမျိုးကောင်းလမ်းကိုတော့ဖြတ်ပြရလဲနဲ့ဒီလမ်းဆိုးတဲ့လမ်းနဲ့ဆုံတဲ့နေရာလေးရောက်တော့နော်အဲ့နားလေးကစစီးလေးတွေရှိတယ်အဲ့ရလေးကိုကြော်ပြီးဝိုင်းတော့ကျွန်တော်တို့ညိုကောင်းလမ်းမပေါ်ရောက်သွားပြီပေါ့နော်တတိယလမ်းမပေါ်ရောက်သွားပါပြီအဲကျွန်တော်အခုကင်မရာထဲမှာဘက်တရီသိမကြံတဲ့အတွက်ကြောင့်ကျွန်တော်ရေးကြည့်တဲ့နေရာလေးတွေကိုလည်းတစ်ခုပြန်ကြည့်တိုက်ပြပြီးတော့ပြပါတယ်အဲလမ်းမရောက်မှကျွန်တော်ဆက်ပြီးတော့ရိုက်ပြပြီးတော့နော်ကဲကျွန်တော်တို့ခုနဟိုလမ်းဆောင်လေးကိုကျွန်တော်မရိုက်ပြလိုက်ရအောင်ပေါ့နော်ဘက်တရီအားကုန်သွားပြီအခုဒီမှာခုနလမ်းဆောင်မှာကျွန်တော်ဒီလေးတစ်ခုဖြတ်ပြီးဝိုင်းတော့ဒီလမ်းပေါ်ရောက်ပြီပေါ့နော်ကျွန်တော်ညိုကောင်းသွားတဲ့လမ်းပေါ်လာတော့ဟဲ့ပါတယ်လမ်းလေးကတော့ဖိုင်းနေပြီဆက်သွားမလားโอเคရှင်းမငြိုကောင်းမျိုးဝင်ရောက်ပါပြီလို့ဖိုက်ပါလေတော့ဒီနားမှာအမတ်တရတပ်ပုံလေးရိုက်ပြပါမယ်နော်ငြိုကောင်းမျိုးတဲ့ကဲဒီနားမှာအမတ်တရတပ်ပုံရိုက်ပြီဆိုတော့ကျွန်တော်တို့ဆက်လက်ထောက်ခံတော့ပါနော်ဆက်သွားမယ်နော်ကဲကျွန်တော်တို့ပထမအဦးဆုံးလေဆိပ်ကိုအရင်သွားပါမယ်နော်လေဆိပ်ကိုသွားဖို့တော့ကျွန်တော်ဓာတ်ပုံလေးနဲ့ရှင်းပြပြမယ်နော်ပထမအဦးဆုံးကျွန်တော်ဒီငရုကောင်းလမ်းအတိုင်းကိုတရိပ်နင်းသွားတယ်ဒီမှာဆိုင်းပုံလေးတူတွေ့တယ်ပြီးတော့ဒီတိုင်းပဲဆက်နင်းသွားလို့ရှိရင်ဒီမှာအကွေလေးပေါ့နော်အကွေလေးကိုကွေလိုက်လို့ရှိရင်ကျွန်တော်အုံးမေနန်းလေးကိုမြင်ရတယ်ပေါ့နော်
ကနေပြီးတော့ကျွန်တော်တက်တက်ရေးဆက်သွားလို့ရှိရင်ဒီမြူရဲလိုင်းလေးပေါ့နော်မြူရဲလိုင်းလေးကိုဖြတ်ပြီးတော့တက်တက်ရေးဆက်နေသွားလို့ရှိရင်ကျွန်တော်ဒီရှေ့မှာအကွေလေးတစ်ခုရှိတယ်ပေါ့နော်အဲ့ဒီအကွေလေးကိုကွေပြီးတော့ကျွန်တော်တက်တက်ရေးဆက်ပြီးတော့နေသွားမယ်နေသွားလို့ရှိရင်ကျွန်တော်တို့ဒီကြောက်ခင်းလိုင်းအောင်ရောက်ပြီပေါ့နော်အဲ့ကြောက်ခင်းလိုင်းလေးတက်တက်နေသွားရင်တော့ကျွန်တော်မကြခင်မှာအဲလိုင်းရညာဘက်ချမ်းမှာပေါ့နော်အဲ့ဒီ Golden G ဆိုပြီးတော့ဆိုင်းပုတ်လေးရှိတယ်အဲ့ဆိုင်းပုတ်ဘေးနားမှာရှိတဲ့လိုင်းလေးကိုကျွန်တော်ဆင်းသွားလို့ရှိရင်အဲ့ဒါကျွန်တော်လှေကူးတဲ့လှေစေးကိုရောက်ပြီပဲဖြစ်ပါလေဟာမိုက်ရရောက်ဒီနားကနေပြီးတော့လှေနဲ့ကူးရမှာပေါ့နော်ကဲဟိုးမှာလှေလာပါပြီ။တော့ကူးရမယ်လှေပေါ့နော်။ဟေးလှေတော့ကျွန်တော်လှေနဲ့ကူးပြီးုံနဲ့တော့မပြီးသေးပါဘူး။ဟိုဘက်ချမ်းမှာတော့ကျွန်တော်နိုင်ဘက်လောက်ဆက်ပြီးတော့နေရအောင်ပါပေါ့နော်။ကိုလာနဲ့ကိုမျိုးနဲ့ဆန်းကြီး။ဆန်းကြီးကူးရပါလိမ့်။ဟာတော်နေဦးတော်နေဦးဟာ။ဟိုးမှာတောင်းတန်းနေပေါ့နော်။ကျွန်တော်မိုက်ပါလေ။ခုဆိုရင်ကျွန်တော်တို့ Golden G ကျွန်းမော်ရောက်ပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဆက်ပြီးတော့သွားရပါအောင်မယ်အဲကျွန်တော်တဲမဲ့နေရာကိုသွားဖို့တော့ကတော့နောက်ထပ် Nike ကကြော်ကြော်လုံးနေရအောင်ပါပေါ့နော်အဲပြီးတော့တဲမဲ့နေရာကိုကျွန်တော်တို့လိုက်ပြပေးမယ်ညီလေးတယောက်ရှိတယ်ပေါ့နော်အဲညီလေးကဆိုင်ကယ်နဲ့ကျွန်တော်တို့လာခွန်နေတယ်အဲလာခွန်နေတာကိုခုသူနဲ့ကျွန်တော်တို့လမ်းမှာဆုံပါပေါ့နော်သူကဒီအချမ်းမြင့်လေးတော့လမ်းညွန်လာတယ်ကျွန်တော်ဒီကန်းကြီးရဲ့ဆင်းဆင်းပြီးချင်းဒီလမ်းဘေးဟိုဘေးလမ်းလေးကနေဝင်သွားပေါ့နော်ဝင်သွားပြီးတဲ့လေးကိုသွားလို့ရှိရင်ဒီကျွန်တော်ကြောက်လမ်းပေါ်ရောက်မယ်ပေါ့ကြောက်လမ်းကနေပြီးတော့တောင်းတွေပိုင်းတက်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီသူနဲ့တော့တွေ့မှာပေါ့နော်အဲခုလောတဲ့သူနဲ့မတွေ့ခင်အချိန်လေးကိုကျွန်တော်ခဏလေးရိုက်ပြပေးမယ်နော်ဒီမှာလုံးဝကောင်ဂုံးတက်စီပေါ့နော်ကြောက်လန်းဂုံးတက်စီတော့ပင်မမ်းမဲ့လက္ခဏာရှိဆွဲလေလုံးပါပဲခဏမပါဘူးနာလားနာတော့နာဖိတက်ပြီဖိတက်လားဟူးဆွဲလာဆွဲလာကိုထွန်းပါကိုထွန်းတက်လာပါပြီဆွဲတယ်လို့ရှူခင်းတော်တော်မိုက်ပါလေဆွဲလာဆွဲလာကိုမျိုးမြင့်ပါ gravel လမ်း gravel road နဲ့တက်လာ gravel road gravel gravel bike နဲ့တက်လာဟိုင်းရှယ်ပဲကဲ road bike နဲ့ဒီမှာကြောက်ခင်းလမ်းကိုတက်နေတဲ့ကိုကြော်သိမှုဖြစ်ပါလေပြုံးပြပါအောင်ပြုံးပြပါအောင်ကျုံးတော့မပြုံးပြနိုင်ရောဆဲလာဆဲလာဟာဂီယာလည်းမလောက်ဘူးဟာဂီယာကုန်ပဲဂီယာကုန်ပဲရောက်ပြီဟေးရောက်ပြီရောက်ပြီဟေးရောက်ပြီကျေးပါပြီကျွန်တော်ခုနကတက်တဲ့တောင်ကုန်းလိုမျိုးနောက်ထပ်နှစ်ခုလောက်တော့ထပ်ပြီးတော့တက်ရပါအောင်မယ်ပြီးတော့တောင်လေးလေးနဲ့မြင့်လာတစ်ခုထပ်တက်အောင်ပါဘောနော်အဲ့ဒါပြီးသွားရင်တော့ကျွန်တော်တို့ဒီမြေပြောင်းကိုပြန်ရအောင်ပါဖြစ်ပါတယ်ဘုံစင်းအကြီးပဲဗျအမြင်ပဲမတော်စားပြုတ်ကြမှာဆိုးတဲ့အတွက်ခဲခဲနေဆိုတော့တွုံးပြီးဆင်းရမှာဗောနော်ခါတည်လို့လည်းတွုံးဆင်းရတဲ့အရာဒါလေးတိသွားတာဗောခါမှာတွုံးမဆင်းဘူးဒီဒီခောက်ပဲတွုံးဆင်းဘူးတယ်ဟီယုံတောက်စီရကြီးခဲနေနဲ့နန်းတာပူချင်းရအုပ်စုဦးတဲ့ဂေါ်လင်ကြီးကျောင်းနဲ့ကျွန်တော်ဒီအကွေလေးကိုကြော်ပြီးတော့နည်းနည်းလေးဆက်နေသွားတဲ့အချိန်မှာကျွန်တော်တို့လာခေါ်တဲ့ညီလေးနဲ့တွေ့ပြီပေါ့နော်။ဟုတ်ကဲ့ဒီမှာဆိုင်ကယ်နဲ့လာခေါ်တာပေါ့နော်ကျွန်တော်တို့တဲမဲ့နေအောင်။ရွာလာတော့ခဏချင်းတော့ကွာ။ကဲရွာထဲလည်းအောင်သွားမယ်တဲ့။ကျွန်တော်နောက်ထပ်15မိနစ်လောက်တော့ဆက်နေရအောင်မယ်လို့သိရပါတယ်။နိုင်နေရတော့တို့ပါပဲ။ရှင်းမှာတော့ဟိုတယ်ဟိုတယ်ဆုံးပေါ့နော်ဟာ။ဒါဟိုတယ်ဆုံးရောက်ပြီ။အဲ့ဘောရဲကြီးကလည်းတော့ဟော။မှာကျွန်တော်ဒါလည်းမှာခုတော့ဝယ်ဝယ်ပြီးတော့မှကျွန်တော်တဲတဲ့နေရာကိုသွားမှာပေါ့နော်ဒါအရင်ကတည်းကဆိုးသွားပြီလေအဲ့တော့ဒီကတော့ဒီမှာပို့ဆိုးလားခုနောက်ကပဲလိုက်သွားတာတော့ကဲဒီမှာပို့ဆိုးတယ်ခုနောက်ကလိုက်လို့ရတယ်ကျွန်တော်ခုနောက်ကလိုက်လို့ရတယ်မစားတော့စင်တစ်ဆိုင်တော့ဖွင့်တာဆိုင်မှာစားလို့ရတယ်ဟဲ့finally ရောက်ခဲ့ပြီနော်ဆန်းကြီးဆန်းကြီးနေဆန်းကြီးဒီအတွန်းခြေလေးကိုလည်းရှိုးလိုက်ပါဦးမှာပါကျွန်တော်ပဲရှိုးလိုက်ဟိုကခဏပါချက်ပြီးနေလားကဲဒီမှာကုံတယ်လေဟဲ့လေဟုတ်တယ်လေအထုံးအဲ့ဒါ ready made လေကိုရောမှာတုတ်လိုက်ဦးမယ်လေအဲပြတ်ပါဦးတခြားဟာကြီးကလေးလို့ဟုတ်တယ်နှလုံးတစ်ပွဲဆို4လို့ဒီပေးလေကျွန်တော်တခါသားရင်မဟုတ်ပါကြောက်ရေးကြည့်ပါဦးမဟုတ်ပါတော့လားဟောမဟုတ်ပါတော့မဟုတ်ပါတော့ခမင်းစားရတာကွာပါစားကြည့်ပါဦးဒီမှာကွေးသေးပို့မယ်တော့ကနေလေလမ်းပို့ဆိုးလေကနော်ဒါမိုးလေးမိုးလို့ပါမိရတီဆိုရင်တော့အဆင်ပြေတယ်လို့ပြောပါလေကျွန်တော်တို့ကလည်းဒီမိုးလေးမဲ့အားတော့လေဒီဒီအပိုင်းလေးပဲအားတော့ဒီအပိုင်းလေးပဲလာလဲရကဲကျွန်တော်တောက်လျှောက်တွန်းလာပါလေရှင်းမှာညာဘက်လေးကိုရမယ်ကြောက်တော့မယ်ပြပါလေကဲဒီကနေပြီးတော့ညာချိုးရမှာညာတွန်းမှာညာချိုးပြီးတော့ဆက်တွန်းမှာကဲရှင်းမှာရောက်ပြီလို့သိရပါလေကဲကျွန်တော်ဒီနေရာနေပြီးတော့ကိုက်သွားမှာပေါ့နော်ကိုက်ပြီးတော့တက်တက်ဆက်နေသွားမှာဖြစ်ပါလေကဲကျွန်တော်ဒီကနေဝင်သွားပြီးတော့အရှင်းမှာပေါ့နော်တဲမဲ့နေရာကျွန်တော်တစ်ချက်သွားကြည့်မှာပေါ့တဲမဲ့နေရာအဆင်ပြေမှာပြေပေါ့
ကိုမကန်းကြီးကိုမြင်နေရပါပြီကဲအခုကတော့ကျွန်တော်တို့ဂရန်ဂျီကန်းကြီးကိုရောက်ပြီပေါ့နော်ကဲရောက်ပါပြီတော်တော်ဟုတ်လားဗါလဲကန်းကြီးကြီးရောကျွန်တော်ခုနကပြောပြဖို့မေးနေရလေးတခုရှိပါတယ်အဲ့ဒါတော့ကျွန်တော်ဂေါ်လင်ဂျီကျုံးကိုရောက်တဲ့အချိန်ပေါ့နော်အဲဂေါ်လင်ဂျီကျုံးကိုရောက်တဲ့အချိန်ကိုမပြောခင်မှာကျွန်တော်ငေယောကောင်းကိုရောက်တဲ့အချိန်ကတော့၃ခွဲလောက်ရောက်တာပေါ့နော်ငေယောကောင်းကလည်းကျွန်တော်ဒီလေကူးတဲ့နေရာကိုသွားတယ်လေကူးပြီးတော့ဂေါ်လင်ဂျီကျုံးကိုရောက်တယ်ဂေါ်လင်ဂျီကျုံးကဆက်နေပြီးတော့ကျွန်တော်ဒီကန်းကြီးကိုရောက်တဲ့အချိန်ကတော့၄နာရီခွဲကျော်သွားပြီပေါ့နော်အဲပြီးတော့မိုးကလည်းတော်တော်မဲလာပြီတော်တော်မှောင်နေပြီပေါ့နော်အဲအဲ့တို့ကြောင့်ကျွန်တော်ဒီနေ့မှာကန်းကြီးကိုအများကြီးမရိုက်ပြတော့ကျွန်တော်မနဲ့ပြန်မနဲ့ရောက်တော့မှပဲကန်းကြီးကိုကောင်းကောင်းမော်လေးရိုက်ပြပြီးမှဖြစ်ပါတယ်အခုလောစီကတော့ကျွန်တော်တဲမဲနေရာကိုသွားကြည့်လိုက်အောင်မနော်ပုံးမှာထွက်လာကြပြီပေါ့နော်ကျွန်တော်ခုနထွက်လာဟိုဘက်လမ်းလေးကိုတော်တော်မိုက်ပါလေအော်ဟူရှယ်လာကန်းကြီးရအမ်တော်လာလေမကလေးကြီးလုံးဝချစ်စီရတယ်တော့ဟေးတော်လိုက်ဆော့ကြည့်ကန်းကြီးရတော်မိုက်တယ်ကျွန်တော်ပြီးမှပဲအေးစေးရိုက်ပြပြီမယ်နော်ဟုတ်တယ်ကျွန်တော်တဲဖို့နေရာလေးစုံစမ်းလိုက်အောင်ဒါလေးကကျွန်တော်တဲမဲ့နေရာပေါ့နော်ဒီဘက်မှာဘန်ဂလူးဒီဘက်မှာတလုံးဒီဘက်မှာတလုံးကဲမိုးရလာပြီဟေးကျွန်တော်ဒီမှာတဲမယ်ကဲဒီနေ့ကတော့ဒီလောက်ပဲပေါ့နော်ဒါပေမဲ့မနက်ပြန်မနက်စောကြီးကိုကျွန်တော်ရိုက်ပြပါဖြစ်ပါတယ်ဟုတ်လောစရကျွန်တော်နားတော့မှာနော်ဒီပါဒီပြပါဒီချက်ပြပါဦးခဏလေးပြဟေးဒေးသတိအောင်မြင်စွာပြီးစီအေးဟေးအလုံးစုံပါပြီပြန်လည်းကျတော့တယ်မနက်ညာကန်းကြီးရဲ့အလားပါလေးရိုက်ပြပါမယ်နော်ကဲပြီးပါပြီကဲဒီနေ့ကတော့ကျွန်တော် day 4ပေါ့နော်ဒီနေ့မှကျွန်တော်တို့ပြန်မယ့်နေ့ဖြစ်ပါတယ်ဘယ်နေ့ရနေကျွန်တော်ရန်ကုန်ပြန်မှာပေါ့နော်ကားနဲ့ပဲပြန်မှာပေါ့အဲ့မပြန်ခင်မှာကျွန်တော်ဒီမှာရှိတဲ့မြင်ကွင်းလေးတွေကိုရသလောက်လေးနည်းနည်းပါရိုက်ပြပြီးတော့ပါမယ်နော်။ဒါကန်းကြီးရဲ့ဒီညာဘက်ချမ်းပေါ့နော်ကျွန်တော်ကန်းကြီးကိုဝင်လာပြီးညာဘက်ချမ်းမှာမြင်ရတဲ့မြင်ကွင်းတွေရှိပါလေ။တော်မိုက်ပါလေ။မြင်ကွင်းကဒီမှာတောင်ကြီးပေါ့နော်။ပြီးကျွန်တော်ဟိုဘက်ချမ်းကမြင်ကွင်းတွေကိုလည်းရိုက်ပြပါမယ်နော်။ဒီမှာချစ်စရာတငယ်ချင်းလေးတွေရှိတယ်။အဲဒီမှာတငယ်ချင်းလေးတွေလည်းရှိတယ်။လောလောဆယ်ကတော့ကျွန်တော်ဒီမျက်စိတစ်ဆုံးမှမြင်ရတဲ့ကန်းကြီးကိုအရင်ရိုက်ပြပေးမယ်။ပြီးွားရင်တော့ကျွန်တော်မမြင်ရသေးတဲ့ကန်းကြီးပေါ့နော်။ဟိုဘက်ချမ်းမှာနောက်တစ်ခုရှိသေးတယ်။အဲ့ဒါကိုလည်းကျွန်တော်ထပ်ပြီးရိုက်ပြပေးမှာဖြစ်ပါလေ။တော်လာပါလေကန်းကြီးက။ဘယ်ဘင်းကတည်တယ်နော်။ဟာတီး။ဒီဘင်းကဘာပါ။ဒီဘင်းကတည်တယ်နော်။ဘာတီးလဲမို့။ဒီတီးကဘာတီးလဲတီးရလို့ကျွန်တော်မန်ထဲမှာလာပြောလို့ရပါလေ။ဒီဘင်းကပေါ့နော်။ဒီမှာတော့တောက်ကြားပေါ့နော်။ဒီရတော့တက်နေပါလေမသွားသေးဘူးဟုတ်သားဟုတ်သားရေတက်လာပြီရေတက်လာပြီကဲကျွန်တော်ကန်းချီရဲ့ဘယ်ဘယ်ချမ်းကိုဆက်သွားမယ်နော်အခုရေတက်လာပြီနော်ဒီမှာတော့ဒီမှာငါးဖမ်းပိုက်တွေဆွဲနေတာပေါ့နော်ပိုက်ကဟိုးပါမှာအဲ့တော့ဒီမှာတို့ဒီကနေဆွဲနေဟိုးပါမှာတစ်ဖွဲရှိသေးတယ်ဟိုးဘက်ကတစ်ဖွဲနဲ့ဒီဘက်ကတစ်ဖွဲနဲ့အဲ့လိုပိုက်ကိုဒီလိုဆွဲတာပေါ့နော်ကဲဆွဲကြည့်လိုက်ဒီဘက်ချမ်းပါပေါ့နော်ခုနရိုက်တာဟိုဘက်ခုနရိုက်တာဟိုဘက်ချမ်းပါဆွေးနေဒါဒီဘက်ချမ်းပါဆွေးတာပေါ့နော်ဒီကဒီဘက်တောက်မှန်ဖိုက်တာဟိုးဟိုးလိုက်တန်းလာဟိုးဟိုးမှာကျိုးတန်းဆွေးတာပေါ့ပြန်ဆုပြီးတော့ပါလာပြီပေါ့နော်ဒီမှာအဝိုက်ကြီးရဒီဒီဝိုက်ကြီးရဒီဘက်ကိုဆုပြီးတော့ပါလာပြီပြင်းနဲ့ဒီဘက်ကိုရောက်လာပြီပေါ့နော်ဖိုက်တာဖိုက်တာဒီလိုဝိုက်ပြီးတော့ပါလာပြီနောက်ဖိုက်ပြီးပိန်တော့အဝိုက်ကြီးပြန်ပါလာပေါ့ဟိုးဟိုးကြီးရပဲပြီငါးရီပါလာပါလေကြီးမငါပေါင်းယူဟုတ်လားဟုတ်လားနေကျွန်တော်ကိုင်လို့မရောက်ရလားရရခိုးမလားခိုးလိုက်ခေါင်းခေါင်းကမကမြစ်စီဖို့လို့တောက်ပြရလားလို့ကိုင်ရမျက်စီကိုပြန်ထိုးတာလေဒီကောင်အချွန်နဲ့ထိုးတာဒီကောင်ဟိုလောကကြီးတယ်ဘယ်လိုဖောက်ကန်လဲ။ဒီကောင်လေးကတော့ကောင်းခဲ။အေးအကောင်းခဲ။ဒီကတော့ကဲ။ဟာဖန်တာတော့ပြီးသွားပြီနော်။ဒါပိုက်ကြီးကိုရိုက်ပြပါ။ပိုက်ကြီးကိုရိုက်ပြတာဖြစ်ပါလေ။အ
ရှည်ကြီးပဲပေါ့နော်ပိုက်ကြီးကပိုက်ကြီးကရှည်ကြီးပဲဟိုးဒီရှိဒါတော့ကျွန်တော်ကမ်းခြေရဲ့ဘယ်ဘက်ဆန်းပေါ့နော်မြန်မာကြီးကတော်တော်လာတယ်အုံးမင်လေးတွေနေဒီမှာတော့ဟိုမှာဒီမှာတောင်တောင်နေမြင်နေရတယ်ဟိုမှာတောင်တိုင်းတောင်ဟိုမှာကျွန်းနေရနော်ဟိုးနောက်ကျွန်တော်ဆက်သွားမယ်နော်မနေ့ကကျွန်တော်တို့ညနေပိုင်းဖက်စီးနေတယ်နားမှာဓာတ်ပုံရိုက်တာပေါ့နော်ရေမြုပ်နေလူတရက်လောက်မြင်တယ်အဲ့လားတွေကနားရလုံးဝမိုက်ပါလေလုံးဝအိုးနေတယ်ဟုတ်လားဒီလောက်ကဝိကဆုဝိကဆုအာကြိုက်တယ်ကြိုက်တယ်ဘာလဲလက်မနဲ့ထိုးနေရလေငါကဆိုငါကဆိုထားပါတော့အိမ်ပေးလိုက်ပေးလိုက်ပါအဲ့တော့အိမ်လှုပ်ပေးလိုက်ပါပြီသွားတော့နော်ဒူဝိုင်ဒူဝိုင်ဘောင်းလက်မကြီးရယ်မကြီးပြဒီကောင်ဒီကောင်ဝင်ကဆိုအကြီးအယောင်လိုက်ဆုံးမနော်လက်ကိုကင်နေလက်ကိုကင်နေ Okay အဲ့ဒါလှုပ်ပေးလိုက်ပါ Okay ကျင်တော့ကျင်တော့လက်ကိုကင်နေမစင်းဘူးလိုက်ရန်ကုန်လိုက်ရင်လုံးနေသူတွေအဲ့ဒါအမွေးတယ်နော်ဒီကောင်နော်ဟုတ်ရန်ကုန်လိုက်ရင်လို့လည်းသူရဲ့ရန်ကုန်လိုက်ရင်ဟုတ်လား Okay တော့မယ် Okay အခုကျွန်တော်တို့ဒီကမ်းခြေရဲ့ဘယ်ဘက်ချမ်းမြင်ငွေလေးတွေကိုခဏလောက်ရိုက်ရပြပြီဆိုတော့ကျွန်တော်တို့မရောက်သေးတဲ့ကမ်းခြေပေါ့နော်ဟိုဘက်ညာဘက်ချမ်းမှာရှိတဲ့တောင်ကြီးရဲ့ဟိုဘက်ချမ်းမှာရှိတဲ့ကမ်းခြေတခုပေါ့နော်အဲ့ကိုဆက်သွားမှာပေါ့အဲ့လိုမသွားခင်မှာကျွန်တော်တို့ဒီနားလေးမှာရေခဏဆော့လာအောင်မယ်ကျွန်တော်ရောက်တဲ့ရေလေးကိုမဆင်းရသေးဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ရေလေးခဏဆော့မယ်ဆော့ပြီးအင်ဂျင်တွေပိုင်းလဲပြီးတော့ကျွန်တော်တို့ဟိုဘက်ချမ်းကမ်းခြေကိုဆက်သွားမယ်နော်ဟာနားတော့နားတော့ကျွန်တော်ခေါ်ရင်းကြီးကမ်းခြေရဲ့ထူးခြားချက်တခုကဒီမှာရေရပေါ့နော်လုံးဝကြည့်နေရောပဲကျွန်တော်အောက်မှာလည်းအမိုက်တွေပါလုံးဝမရှိဘူးကျွန်တော်စီရေတွေကိုဆင်းလိုက်တဲ့အချိန်မှာဟိုကျွန်တော်ရေထဲမှာကျွန်တော်တချို့ကမ်းခြေတွေမှာပါတယ်ပေါ့နော်အောက်မှာနေမိတာတို့ဒီဘူးတွေအမိုက်တွေနေမိတာအဲ့လိုမျိုးလုံးဝမရှိဘူးလုံးဝတောက်ကြောက်ကြီးကလုံးဝတော်တော်လေးကိုတန်ရှင်းပြီးတော့ပေါ့နော်ပါတော့သာရပါလေပြီးတော့ဒီရေထဲကိုဆင်းကြည့်လို့ရှိရင်ရေအောက်ဘုံကိုကြည့်လိုက်ကျွန်တော်လက်တွေပါတွေကိုမြင်နေရတယ်ပေါ့နော်တော်တော်မိုက်ပြီးပြီးရပါတော့ခုမြင်နေရတာကတော့ကျွန်တော်ခုနကပြောတဲ့နေရာပေါ့နော်တောင်ကြီးရဲ့ဟိုဘက်ချမ်းမှာရှိတဲ့ကမ်းခြေဖြစ်ပါတယ်ဒီဘက်ကလည်းတော်တော်လာပါတယ်ကျွန်တော်ခုကင်မရာမပါလာတဲ့အတွက်ကြောင့်မလို့ဖုန်းနဲ့ပဲခဏရိုက်ပြပေးမယ်နော်ကျွန်တော်ဒီဒီခောက်ခီးစရာတော့အလုပ်ကိစ္စတွေပါတဲ့ကြောင့်ကျွန်တော်တို့မှအချိန်အများကြီးမရဘူးပေါ့နော်ပြောရမယ်ဆိုကျွန်တော်၄ရက်ပဲရတယ်အဲ့၄ရက်တွေမှာကျွန်တော်တို့ရောက်အောင်သွားတဲ့အတွက်ကြောင့်မလို့ဘော်ဒီကြီးမှာနှက်အောင်တော့မပတ်လိုက်ရဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ခုဘက်မှာရှိတဲ့ကမ်းခြေတွေကိုသွားပြီးတော့ကျွန်တော်ရသလောက်ကျွန်းလေးတွေကိုအပြန်နေလို့ကျွန်တော်ရိုက်ပြပေးမယ်ပြီးတော့ဒီဘော်ဒီကြီးမှာရှိတဲ့တခြားနေရာလေးတွေကိုလည်းကျွန်တော်ရသလောက်လေးခဏလေးရိုက်ပြပေးမယ်နော်ဟိုဘက်မှာလည်းကျွန်းလေးရှိတယ်ပေါ့နော်ဒီကျွန်းကရေချလို့ရှိရင်လမ်းလျှောက်ဖြတ်လို့ရတယ်လို့ကြားပါတယ်။ဟိုရှိမှာကျွန်းသုံးကျွန်းရှိတယ်ဗောနော်။ဟိုမှာကျွန်းသုံးကျွန်းဖိုက်တယ်ရှယ်ပဲ။ဒါတော့ကြောက်ချက်တော့ဗောနော်။ကြောက်ချက်တော့ဖြစ်ပါတယ်။ကြောက်ချက်တော့ငါးလေးရှယ်ငါးလေးရှယ်ရှင်းရပါဗောနော်။ဟာဒီကြောက်တွေကတော့6လောက်ဆူမဲ့ပုံစံတော့ရှိတယ်။ခဏပိုင်တော့ပြဿနာမရှိဘူး။တော်လာပါလေဒီနားလေး။ Okay ဒီနားလေးမှာကျွန်တော်တို့အမတ်တရဓာတ်ပုံလေးရိုက်ပြီးတော့ကျွန်တော်တို့နေတဲ့နေရာကိုပြန်သွားတော့မှာဖြစ်ပါလေ။ဒီမှာကန်းကြီးမှာတော့ခရူးခွန်လေရေလေမိုက်တယ်။လာပါ Okay ကျွန်တော်ဒီနေ့ကတော့တိတ်အချိန်မရတော့ဘူးเนาะပြန်ဖို့လည်းလောက်အောင်ပဲပါမယ်ဆိုတော့ဗီဒီယိုလေးကိုကျွန်တော်ဒီနေ့မှပဲဆုံးသက်လိုက်မယ်เนาะအားလုံးဆုံးသက်ကြည့်ပြီးလည်းတော့ကျေးဇူးတင်ပါခင်ဗျာ